Amado A. Yodimiano Lesomoya Shigo Buddha Bumyomanlia Garojayado Buzonda Banama Ziranadra Bina Wiria Dojao Mimiru Aloshia Tonda Adomo Made Amia Nedon Nay Bandologam Doga Kadin Ginya Bidon Nay Bandologam Tongaya Gilidado Choya Nya Daya Bidon Nay Bandologam Mimiru Ato Sepida Wibadana Nyandi Lemyanzo Menyanzo Jesu Pu Nebando Nyamao Pu Nine Pieze Yoda Adobami Shinyapia Mogo Tawaga Nwewi Yogi Durozian Bono Kamya Mula Nepia Sambo Lingago Nina Piabia Yuso Buzo Jabazo Kamya Mula Nepia Sangono Nanda Bidona Mudo Shinomia Pia Penayo Lesso Moyo Chico Kaibi Pia Taro Yesi Piedra Mudo Jedu Ega Ma Bandita Mogo Siaro Piaji Jedu Gondo Nyano Amieta Ora Utai Matabi Siaro Piajima Pitaka Domongo Muina Jaja Aneta Tobi Kandanya Yak the Bob Badi Yinga Paya Avoja, Soma Hoja Dora Mure Ubane the Adai, Poniro Lila Dadalo, Juda Dadalo, Nya Yadalo Go, the Garagamari Chilu Bigova Me, Madi Mocha the Amitongo Boajava. Adi Mocha Diani, a chain by Ludodi, and the Mumi, Yan Uma Doromi, Adi Mocha Diani, a chain by Ludodi, and the Mumi, Yan Uma Doromi. The Mugan Yang Rediali, Chinshika Sajaya, Dini Tondo, Ashisaku Net, Zamola, Dan Koniani, said and Jimbala, the Mogu Batana, Diabo Yale, Maya Bimiola, the Ne, Yani Bandia. Diazit Ama, Anaridia, Sissi Mama, Naja, Atoja the Bogori, Turong Osa, the Na. Waja the Bogori, Lusunane Era who Toba Boda the Donza Lunuyi, Napata be the gala, a hot had a diali. The Luva Miazavia Gurame, Dia Hono, Pita Yamibo, Aima, Toba Boda, the New Unit around that year. Do Jimia the Donza Mesuruma, Chingatware, Tudo. Pita del Muesha Ubo, Pita, Sompiaga, Navy de Gala. Tudo Pia dea Nasa Midoro. Naga dea Nanyanga Kana Le Midore. Dea didna Pidaka, Todaban Didore. Ero Turogong Turaga, Aria the Cantalamida Boguri Turaga. Kuyade, Diaru Diamiane. Deashin Piago, Jizu Dino Abin, Jusa Dopin. Tamara Buzo Genare, Adida. Codicuma Chicha de Mego Ero Piadi Shautame, Turuma, Duabo Ero Ema Lama the Jamina, same Sunday. Hey, Toba Boda, me a dog Muerelu, a Tijan Lucia and Mue. Meonga, she let it in, we let it there, Jerenal, let it there, Nacombeme, Pia Mulubio, Dia Mulubio, Tanga Mulubio, the Lurigo, Ero Toba Boda, Gidan, the Jamingo, Mowley Danacare. Pelo Bogo Yonga Labrama, a Tijan Lucian, Lumolo, Pioja the Lady. To the Osa, Dana, Jay Water Bogorigo,
လူချမ်းသာတို့ဖျားရင်ခေါ်ထားတာမသိဘူးလားတဲ့ဒီလူကိုအဲ့တော့တရားမင်းကဖျားစီအရင်ဥအောင်သွားပြီးဒီကလာသုဘဗုဒ္ဓဒီလိုပြန်ပြောတာကိုဖျားသွားလျှောက်နေတာကိုလျှောက်တော့မြတ်စွာဘုရားကအသင့်တို့တရားမင်းပေါင်းရာထောင်တော်မှသုဘဗုဒ္ဓတတ်တာတရားကိုတုံတော့အောင်မစွမ်းနိုင်ပေဘူးဆိုတော့ဘုရားအဲ့ဒါလေးပြန်ဟောပေးတာအဲ့တော့အဲ့ဒါနဲ့ပတ်သက်ပြီးယောဂီပေါင်းသူတော်ကောင်းတို့လည်းပတ္တာတရားနဲ့ပြည်စုံကြလို့ဒီတရားပေါ်ရောက်လာကြတာနောက်သီလကလည်းခံရင်သောက်တည်ထားပြီးကြပြီနောက်တကတရားသီလတုဒ္ဒဆိုတာတော့ဒါသူတော်ကောင်းတရားအစ်စ်မှနေနာကြနေရတာပဲအဲ့ဒါဒါနာတရားသီလတရားသမထတရားဆိုတော့ကဒါသာနာဘမလဲထွန်းကားတဲ့တရားတွေပါဘုရားမပွင့်လည်းရှိတဲ့တရားတွေဘုရားပွင့်လည်းရှိတဲ့တရားတွေပါဒီသစ္စာတရားပဋိစ္ဆေသမတရားဒိဋ္ဌိပြုတ်တရားကြတော့ဘုရားပွင့်မှာသီးသန့်ပေါ်လာတဲ့တရားဒီလိုမိဒါပါအဲ့တော့တုဒ္ဒဆိုတဲ့တဲမှာမိမိတို့အမြင့်ဆုံးအဲ့တော့နိဗ္ဗာန်ရောက်ကြောင်းလမ်းကောင်းကိုအမှန်သိတဲ့ဘုဟုတုဒ္ဒပညာနဲ့ပြည်စုံကြပြီးတော့အောက်မိထားပါတုဒ္ဒစာကဆိုတော့စာကလူတန်းပေးကနေကြတာပဲဓမ္မသီတိအတွက်ဘယ်လောက်ဓမ္မပူဇော်အတွက်ဘယ်လောက်သူတို့လူနေကြတာပဲဒီနေ့ဆိုရင်ယောဂီတွေအားလုံးနဲ့ပြောရတနာကုသိုလ်ပြုတဲ့လူနဲ့ဒါစာကတွေပေါ့နောက်တကပညာဝိပဿနာပညာကိုယ်စီကုံကအားထုတ်နေကြပြီပဲအဲ့တော့တရားမှာမင်းကြီးတရားဘောဆို6ကြိမ်မှာသုံးကြိမ်အားထုတ်ခြင်းဖြစ်နေပြီဒီလိုတွေအဲ့တော့တရားသီလသုဒ္ဓစာကပညာအဲ့တော့သစ္စာတိမှလည်းဟိရိယတ္တပါဆိုတာကလာတာအဲ့တော့မကောင်းမှုနဲ့ပြုရမှာရှက်တာကဟိရိမကောင်းမှုပြုရမှာကြောက်တာကဟောတ္တပါဒီလိုမိထားပါဒါမှမဟုတ်ဘုန်းကြီးတို့တရားဟောတဲ့ပုဂ္ဂိုလ်ကလည်းပြုစဉ်ပြုရတဲ့အမှုကိုမပြုဘဲနေလို့ရှိရင်ရှက်လောက်အောင်ဟောပေးရတယ်အဲ့တော့ရှောင်သိရှောင်ရတဲ့အမှုပြုကိုမရှောင်မကျင်ဝဲနဲ့အရဲကိုပြုနေကြောက်လောက်ဟောပေးရတယ်အာဟုသူကြောင့်မပြုရအောင်ကြောက်လောက်ဟောပေးရမှာပေါ့သူတော်ကောင်းလူကကြတော့မပြုဘဲနေလို့ရှိရင်မပြုဘဲနေလို့ရှိရင်ရှက်လောက်အောင်ပြောပေးရပါမှာပေါ့ဒါပြင်ခဲရအရှက်ကြောက်နေတယ်ပြည်စုံနေကြတဲ့ပုဂ္ဂိုလ်တွေဒါသူတော်ကောင်းဥစ္စာ9ပါးလို့အောက်မေ့ထားပါဒီသူတော်ကောင်းဥစ္စာ9ပါးဒီယောဂီတွေမှာဘသူတခုတယောက်မှချိုးရင်းတဲ့ပုဂ္ဂိုလ်တယောက်မှမပါဘူးအကုန်လုံးပြည်စုံနေတဲ့ပုဂ္ဂိုလ်တွေဒီပုဂ္ဂိုလ်တွေဒီလောကီလို့တော့ဥစ္စာဒနာတော့ရှိချင်မှရှိမှာပေါ့သို့တော့လောကုတ္တရာဥစ္စာကြတော့ပိုင်ဆိုင်နေကြပြီဒါတွေကပျောက်ပြက်သွားတဲ့အမျိုးတွေမဟုတ်ဘူးပျောက်ပြက်သွားတဲ့မျိုးတွေမဟုတ်ဘူးနိဗ္ဗာန်မရောက်မချင်းနိဗ္ဗာန်အကြောင်းရှိခါကောင်းနေလို့အောင်မိထားပါဒါသူတော်ကောင်းဥစ္စာ9ပါးသူတော်ကောင်းယရဏ9ပါးကြတော့သရာတတိသီလနေရာမှာတတိထည့်လိုက်တယ်စာကသရာတတိနောက်သရာသီလတုဒ္ဒစာကနေရာမှာဝိရိယထည့်လိုက်တယ်အဲ့တော့သီလနဲ့စာကနေရာဝိရိယနဲ့တတိနဲ့ပြောင်းလိုက်တာအဲ့ဒါသူတော်ကောင်းတရား9ပါးလို့ဖြစ်သွားတယ်အဲ့လိုတက်တော့လေခင်ဗျားတို့ပြည်စုံနေကြတာပဲသူတော်ကောင်းယရဏ9ပါးနဲ့ပဲဝေဖန်သူတော်ကောင်းဥစား9ပါးနဲ့ပဲဝေဖန်အကုန်လုံးဒီသစ္စာတဲ့တွေ့ကြုံစုစည်းကိုရတဲ့ပုဂ္ဂိုလ်ပြည်စုံနေတာသူတော်ကောင်းဥစားလက်ရှိမကွာနဲ့ဖြစ်ခွင့်ရတဲ့ဘဝပိုင်ရှင်တွေမှဘုရားကိုယ်တော်မြတ်ကြီးကမင်းတို့တတ္တဘောကဒုံလဘလို့ခေါ်တော်မူတာဒီလိုမိထားပါဒါမို့ကြီးလို့ရှင်မဟုတ်ဆရာတော်ပဲဆိုလိုတော်မူတဲ့ပါရမီမလို့ဆိုတဲ့ဟာတွေကမြင်ဝါလူမြင်ကမြတ်မတ်တဲ့ကအကုန်လုံးပါရမီမလုံးလို့ဝလုံးသိရမ်းပြီးတော့ဟောတာမှမဟုတ်တာပဲသူတရားပွဲမှာလာရောက်ပြီးကသူဆုံးမနိုင်မှသားကြတဲ့တပည့်သားမီးတို့သူတရားနာပြိတ္တကိုတမင်ရည်ရွယ်ပြီးကလာပါရမီမလို့တော့ဘူးကြိုးစားကြတော့အထောက်ကြတော့ဒါပဲတိုက်တွန်းတော့တယ်အဲ့ဒါမုဂ္ဂဥပနေပြီမနာလိုချဖြစ်ပြီးဒီကလာသောရဏတွေများခံရတယ်အဲ့တော့ပါရမီမလို့ဆိုတဲ့စကားကိုပဲပိကမီနီဂရိုမကြံအစ္စကီမိုလူမျိုးမကြံအကုန်လုံးပါရမီမလို့တဲ့သဘောမျိုးနဲ့သူတို့ကဆရာတော်ဘုရားဟောတရားရောင်းတို့တွေညာမနိုင်မဲ့ကိုအဲ့တော့ဘုရားရှင်တွေကိုရောမြတ်ကြီးတော်မှာဒါတွေကမလိုလားတဲ့ပုဂ္ဂိုလ်ဆိုတာရှိတယ်မြဲကိုအဲ့တော့ဆရာတော်ဘုရားကြီးလည်းမလိုလားတဲ့ပုဂ္ဂိုလ်တွေဘုန်းကြီးတို့လည်းလိုပုဂ္ဂိုလ်တွေလည်းမလိုလားတဲ့ပုဂ္ဂိုလ်တွေဒါရှိနေမှာပဲအဲ့တော့အများအကျိုးကိုတကယ်တော့သာနာအကျိုးမျှော်ကိုပြီးရွက်ဆောင်တဲ့ပုဂ္ဂိုလ်ပဲဖြစ်လင်ကသာအဲ့တော့ဒီလိုကိုယ့်တည်းမနာလို့တဲ့ရှိသည်မြဲပဲဒါမို့ရွှေင်းသာဆရာတော်ဘုရားကြီးအဆုံးအမလေးအများအကျိုးရွက်တယ်ဘုရားခနုခက်နဲ့ဆိုခဲ့ရလီမရွယ်မဆောင်ကိုလမ်းကြောင်းကိုစိတ်ကောင်းနေရှေ့ရှုနှင်လို့တဲ့ဒီလိုတွေသူများပြောတာတွေထည့်ပြီးတော့မှတွက်မနေနဲ့ပေါ့အဲ့တော့ကိုလုံးစားရှိတာတစ်ဆက်လုံးသွားတဲ့သဘောမျိုးပါပဲအများကျရွက်တယ်ဘုရားခနုခက်နဲ့ဆိုခဲ့ရလီမရွယ်မဆောင်ကိုလမ်းကြောင်းကို
စိတ်ကောင်းတဲ့ရှေးရှုနေတော့တဲ့ဒီလိုတွေအဲ့တော့ခင်ဗျားတို့အကုန်လုံးသူတော်ကောင်းဥစ္စာဒနာကျွယ်ဝနေကြတဲ့ပုံကိုယ်တွေပါအဲ့တော့သူတော်ကောင်းဥစ္စာဒါမှမဟုတ်လောကုတ္တရာအရာမှာကသိလေလေအကျိုးများကျေးဇူးများလေလေလောကီလိုကြတော့မသိလေလေစိတ်ချမ်းသာလေလေကိုယ်လည်းဘာမှတတ်နိုင်မှာမဟုတ်လောကီကြောင့်နေသေးရစိတ်ချမ်းသာတဲ့တစ်ခုမှမရှိဘူးတရင်လေးဖွင့်မဖားနဲ့ဟိုမှာဘယ်မှာတိုက်နေဘယ်မှာခိုက်နေဘယ်မှာတတ်နေဘယ်မှာဖြတ်နေတော့နေအက်ဆီဒင့်ဖြစ်ရပြန်ပြီဘယ်မှာလိန်သွားပြန်ပြီဒီလိုတွေစိတ်ချမ်းသာတဲ့တစ်ခုမှမတွေ့ရဘူးဟိုနိုင်ငံသားတွေကလည်းတရင်လေးဖတ်လိုက်တော့လည်းဒီတိုင်းပဲဘယ်တရင်တော့သွားလို့တဲ့ဘယ်မှာဝင်ပြစ်သွားလို့တဲ့နေကိုသိလိုက်ကြတာတွေနေ့စဉ်နဲ့မှသိနေကြတဲ့လူတွေနဲ့တာတယ်မဟုတ်ဘူးအဲ့တော့ဒါဥပိ္ပစေတကကနဲ့သိချင်းမြောက်ဘက်နဲ့သိနေကြတယ်ဟာဗျေကံပြလို့သိရတာလည်းမဟုတ်ဘူးဒီလိုတွေအတ္တတန်ကုန်လို့သိရတာလည်းမဟုတ်ဘူးကံရောအတ္တတန်ရောနှစ်မျိုးလုံးကုန်ရတာလို့ကုန်လို့သိရတာလည်းမဟုတ်ဘူးဥပိ္ပစေတကကံနေရုပ်တဲ့တခါရုပ်စဉ်ပြတ်တဲ့ပြင်သိရတယ်ဟာဗျေအစိမ့်သေးတယ်လို့ခေါ်မှာပေါ့အဲ့ဒါအစိမ့်သေးလို့ခေါ်တယ်ဘယ်လိုလုပ်ဂတိကောင်းနိုင်မလဲပေါ့ဘဝဂတိလာရဆိုတာကတေပေါက်သေးပါမှာကုသိုလ်ဇောလေးစိုးပြီးတော့ကုသိုလ်အာယုန်လေးနဲ့ဘဝနေုံချုပ်နေမှာသူဂတိဘဝဆိုကြရနေတာကိုဒီမှာရုပ်တဲ့ချက်တဲ့ဟုံးတိုင်းတဲ့အခါတဲ့ဒုံဘဝနဲ့သေးကုန်တဲ့ဟာတွေဘယ်လိုလုပ်ပြီးကြတာကုသိုလ်စောလို့ဖြစ်နိုင်မယ်လေနောက်ကဘာသာကြားဘာသာမှာကျတော့ကုသိုလ်မှာအကုသိုလ်မှာသူတို့မှာဝေဘာပိုင်းခြားတဲ့ဘာသာတွေမှာမဟုတ်တာကိုကုသိုလ်မှာမသိအကုသိုလ်မှာမသိအဲ့လိုဗုဒ္ဓဘာသာနဲ့ကြွာတာအဲ့မှာကြွာသွားတာအ ਨੇ ဆုံးကာမတက္ကရညာကစပြီးဗုဒ္ဓဘာသာတာသွားပြီကံကံကြိုးယုံကြည်တဲ့ညာကာမတက္ကရညာလို့ခေါ်တယ်ကောင်းတာလို့ရင်ကောင်းကျိုးရမယ်မကောင်းတာလို့ရင်မကောင်းကျိုးခံစားရမယ်ကောင်းတာလို့ရင်ကောင်းကျိုးစံစားရမယ်မကောင်းတာလို့ရင်မကောင်းကျိုးခံစားရမယ်ကံကံကြိုးယုံကြည်တဲ့ညာကာမတက္ကရညာမိယုဖလာဗုဒ္ဓဘာသာမှာဖြစ်တဲ့ငါကဒီကာမတက္ကရညာအကုန်ရှိပြီးသားဘာသာကြားကြဒီလောက်တော့မရှိဘူးဒီလိုမိဒါပါအဲ့တော့ကာမတက္ကရညာပြည်သူငါမျှနဲ့ဗုဒ္ဓဘာသာကဘာသာကြားတွေတာနေပြီလို့အောင်မိတာပါသူတို့လည်းလူတန်းပေးကနေကြသို့သောလူတန်းတို့တို့ကအယူမရှိဘူးလူချင်းသာနာထောက်ပံ့တာဒီလိုတွေကိုအာဖရိကတိုင်းကြီးငတ်တော့အီသီယိုးပီးယားတို့ငတ်တော့အမေရိကန်အများကြီးကျွေးတာပဲလူချင်းသာနာထောက်တာလို့ထောက်ပံ့တာတဲ့လူတာမဟုတ်ဘူးအဲ့တော့ကုသိုလ်တော့ကုသိုလ်ပေါ့ညာနာဝိပယပေါ့ဉာဏ်ကင်းတဲ့ကုသိုလ်ပေါ့ဗုဒ္ဓဘာသာကျတော့တပြားတချက်လူအောင်တော့ဉာဏ်ဥသိတဲ့ဉာဏတမ်းပြုတ်ကုသိုလ်တွေဒီလိုကွာသွားတယ်နောက်တစ်ခါသာနာတွေဒါနကတစ်မျိုးသာနာဘာဒါနဒါနတစ်မျိုးဒရုတဲ့ခြားနာသေးတာကိုအဲ့တော့သာနာတွေမှာလေယာမြေကောင်းလူကတော့အကျိုးများတာပေါ့သူတို့စီမှာကလေယာမြေကောင်းမှမရှိတဲ့နေရာတွေပဲလောဘအပြည့်နဲ့ဒေါသအပြည့်နဲ့မောဟအပြည့်နဲ့ကိလေသာအပြည့်နဲ့ကာမဂုဏ်အပြည့်နဲ့ပုဂ္ဂိုလ်တွေကိုလှူရတန်းကျွေးရမွေးရတော့ကုသိုလ်တော့ကုသိုလ်ပေါ့အပစ်အကျိုးမများတဲ့အကျိုးမကြီးတဲ့ကုသိုလ်မျိုးပေါ့ဒီလိုမိထားပါအဲ့ဒါလေဘုရားကိုရမကြီးတာဝရိန္ဒနတ်ပြည်မှာခုနဝါမြဝါဆိုပြီးတကလားတရားမင်းဆိုင်ရာပန္တုကမလာမြားเจ้าပြိုင်ပုံမှာသတင်းသုံးပြီးတကလားအဘိဓမ္မာတရားတွေဟောကြားဆိုမေတော်မိဏတာအကြောင်းပြုပြီးတကလားအမှုပြုပြီးတကလားအဲ့တော့အဘိဓမ္မာတရားတွေဟောကြားဆုံးပါတဲ့နေရာဘုရားသတင်းသုံးတဲ့နေတော့ကဥဆုံးရောက်လာတာအိန္ဒကနာတနဲ့အင်ကုရမနာတနဲ့ဥဆုံးရောက်လာတယ်ရောက်လာတော့နတ်တို့ဗြဟ္မာတို့ဆိုတာကကိုယ့်တဲ့တကိုးကြီးတဲ့ပုဂ္ဂိုလ်ရောက်လာရင်တကိုးနေတဲ့နတ်တို့ဗြဟ္မာတွေကနေရာနောက်ဆုတ်ပေးရတာကိုဒီလိုရှိတယ်အဲ့ဒီမှာတကားတဲ့အိန္ဒကနာသားနဲ့အင်ကုရနာသားနဲ့လေနှစ်ယောက်အတူထိုင်းနေကြတော့ကိုတကားတဲ့အိန္ဒကနာသားကတုတ်တုတ်မှမလှုပ်ရဘူးအင်ကုရနာသားကတကူကြီးတဲ့နတ်တယောက်ရောက်လာနောက်ဆုတ်ပေးလျာတကူကြီးတဲ့ဗြဟ္မာရောက်လာနောက်ဆုတ်ပေးလျာနောက်ပြီးတဲ့ဇုံတဲ့ခါကျတော့ तू ကဘုရားနဲ့ဆက်နေရတဲ့နာလာဝေးသွားတယ်ဒီမှာအင်ကုရအိန္ဒကနာသားကဘုရားနာဘယ်မှမခွာရဘူးတဲ့ဒီလိုဒီဘုရားကအဲ့မှာအကြောင်းပေါ်အောင်မေးရတာကိုจิตသားအင်ကုရငါဘုရားနဲ့ဘာကြောင့်မို့ဆက်နေတူယူနာဝေးသွားတဲ့သာနာဘမှာအနှစ်1000ကိုထမီချောင်းစီသဘူးရိတ်မိကိုတဲ့အောင်လှူခဲ့တဲ့ပုဂ္ဂိုလ်သာနာဘမှာထမီချောင်းစီသဘူးရိတ်မိကိုတဲ့အောင်လှူခဲ့တဲ့ပုဂ္ဂိုလ်ကြည်သောအလှူကြီးရှင်သို့သောသာနာဘလေယာမြေကောင်းမရှိဘူးလေယာမြေကောင်းဘယ်လောက်မြည်တရဏဂုံတီးတဲ့အလှူခံတော်မှမရှိဘူးငါးပါးသီလနဲ့ပြည့်စုံတဲ့ပုဂ္ဂိုလ်ဝေးလို့ဒီလိုတွေအဲ့တော့တရဏဂုံသီလရှိတဲ့ပုဂ္ဂိုလ်လည်းတယောက်မှမပါဘူးငါးပါးသီလနဲ့ပြည့်စုံတဲ့ပို့ပြီးတော့မပါဘူးဒီလိုတွေအဲ့လိုဟာတွေလှူခဲ့အတန်းလာကိုအဲ့တော့အကျိုးမများဘူးပေါ့
ဒီအိမ်တွေကနာသားကအဲ့တော့တာနာတွင်မှာယဟနာမထေရမြတ်ကြီးဒိဗ္ဗစကုအဘိညာဉ်မှာဣရတဲ့ရတော်မလို့ရှင်နုရမထေရကြီးမြတ်ကြီးကိုဆုံးလေးတစွန်းလောင်းမှုတာဒါမဲ့ဒီကလေယာမြေကောင်းအစ်စ်လေယဟနာအစ်ကြီးလေကိလေသာအာသောပုံခံမိတာဒိဗ္ဗစကုအဘိညာဉ်ဣရတဲ့ရပုဂ္ဂိုလ်တော့ဆုံးလေးတစွန်းလုံးမှုဆုံးလေးတစွန်းလောင်းမှုတာနှစ်စွန်းလောင်းမှုတစွန်းလောင်းမှုတာဒါမဲ့အကျိုးပေးကသာနာတွင်သာနာပါဘယ်လိုကွာပါတယ်တဲ့ကလေယာမြေကောင်းကိုမျိုးသိချရတာဟိုကကြက်တီးကုန်းမြေကိုပုံတိုက်ပြီးတော့မှလှူရတာအကျိုးမကြည့်ဘူးဗောဘယ်လိုတွေကွာတယ်အဲ့တော့ခမည်းကျွတ်တော့သာနာတွင်ကလည်းဂျုံနေကြပြီသာနာတွင်တဲ့စေတမန်လည်းနာကြနေရပြီသမုဒိတန်ကပဲဖြစ်လင်ကသာဖះဆုံးမှနာယူမှပတ်ပြလိုက်နိုင်ကျင်းသောနဲ့ဖះသားတော်လူနေတန်းနေရပြီတက်တော်မြတ်ဖះကိုလည်းဥဒ္ဒရည်မှတ်ပြီးကလာကိုတော်သားရုပ်ပွားတဲ့ဆင်းလူတော်လည်းဖူးမြော်ကြီးညိုးတော့လှူခွင့်တောင်းခွင့်ရနေပြီဒါတာနာတွင်ဒါနာတွေဗောနောက်ကညံကပါနေသေးတယ်အရင်ကပြောခဲ့တဲ့မတိဘဲနဲ့ထူတဲ့ကသမှုတဲ့သစ္စာအကျိုးပေးကယုံနာခန္ဓာဒုက္ခသစ္စာတိပြီးမှလူတော့တိတယ်လူရမက်ကသစ္စာဗောအကျိုးပေးမှကនិရောဓသစ္စာသစ္စာလေးပါတိတဲ့ညာနဲ့လှူခွင့်တောင်းခွင့်ရနေကြပြီတပုတ်ကြီးလို့ရှင်ဆရာတော်ဘုရားကြီးကလှူရတိုင်းနောက်ထားသမ်းမောသစ္စာတိောအရင်တရားနာသမ်းမအောင်ဘုရားအလိုတော်ကြတာနိုင်တဲ့ဒါနာအစ်စ်ဖြစ်စေခြင်းလို့ဒီလိုတွေအဲ့တော့ကြွားခြင်းနဲ့ကြွားတယ်လို့အောက်မေ့ထားပါဒီငါတို့တွေသာနာဘမှာထမင်း6စီသဘူတွေမိဖို့တဲ့အောင်လှူဘူးမှာပါပဲလှူလဲလှူဘူးသားပါပဲသို့တော့လေယာမြေကောင်းကမပါခဲ့ဘူးသို့တော့ကုသိုလ်ကျိုးကတော့ကုသိုလ်အတိုင်းအကျိုးပေးတာပေါ့အလားတတော့မဖြစ်ဘူးပေါ့နောက်ကုသိုလ်ဆိုတာအချိန်ပိုင်းပြီးတော့လည်းပြုကောင်းတဲ့အမျိုးဥပုသ္တိလဆောက်တည်တယ်အဲ့တော့ညနေပိုင်းကြီးမှညပိုင်းကြီးမှတရားပွဲအစမှသီလတွေယူတယ်ရတာပဲကုသိုလ်အဲ့တော့တဏှာကြီးတော့တရားနာလိုက်တယ်သီလနဲ့တော့ခံယူပြီးကြလားတရားနာလိုက်တယ်သီလကုသိုလ်ကရနေတာပဲတဏှာကြီးဆောက်ရင်တဏှာကြီးသာရတာပဲအဲ့ဒါနာရဘိတရေရဲ့အိမ်ညွန်တရားနဲ့ပတ်သက်ဘုရားကိုယ်တော်မြတ်ဟောတာလားအဲ့ဒီလိုတွေကုသိုလ်ကအချိန်ပိုင်းပြီးတော့လည်းအချိန်ပိုင်းပြီးတဲ့ကလည်းပြုကောင်းတဲ့အမျိုးဘယ်လိုတွေဒါမှမဟုတ်ယဟန်ဝတ်တော်လဲတက်သလုံးဝနဲ့မှဟိုတချို့ကအဲ့လိုတွေအဲ့တော့တရဝတ်တော်လဲဖះအလိုရယဟန်ကောင်းဖះအဆုံးမနဲ့အညီနေနိုင်ထိုင်တဲ့သတင်းသုံးနေဒါယဟန်ကုသိုလ်ရတာပဲတို့ပပ္ပိတဘောကဒုံမဖြစ်သွားတာပဲဟိုလာရနဲ့ဟိုဘာဝီနိမှမရှိတဲ့ယဟန်မျိုးတော့မပါဘူးပေါ့တကယ်တတ်တာတရားအစစ်မှန်နဲ့တရားကိန်းဝတ်ပြီးကြလားဝတ်မယ်ဆိုလို့ရင်တရက်လည်းကြည်သူများတယ်ဒါလို့ကိုဖះအရေးကိုခြုံလဲရတာကိုဒီသင်္ကန်းကအရဟတသဂုံဆိုတာကိရိတာရမဲ့ကိုတိုက်ဖြတ်တဲ့နေရာမှာတိုက်ပွဲဝင်တဲ့ကိလေသာကြောင့်တိုက်ပွဲဝင်တဲ့နေရာမှာအောင်လံတကုံတပွဲဒါအရဟတသဂုံလို့ခေါ်တယ်အဲ့ဂုံနဲ့ပြည့်စုံတဲ့သင်္ကန်းလူတွေလိုအယောင်ဆုံးမဟုတ်ဘူးပေါ့နှစ်သက်မြန်တို့ကဘာမှမရှိဘူးပေါ့ပြောကြအောင်နော်ဒီနေ့မျိုးတိုးကြအောင်လို့ဟိုသုလာသောတာပန်ညာလေးပြန်နှွေးလိုက်ကြအောင်လို့ခန္ဓာဖြစ်တဲ့လို့မြည်ရတဲ့သဝိုင်းဒေသနာပြီးအာယုံစိုက်ပေးကြပါဦးအဝိဇ္ဇာဆိုတာဘာမသိတဲ့တရားတွေလေဟုတ်တယ်ဟောဒီခန္ဓာ၅ပါးယုံနာတရားယူဩဒနာတသေတတ်တဲ့ဖြစ်တတ်ပြည့်တဲ့ဒုက္ခသစ္စာပါပဲလို့မသိကြတာကအဝိဇ္ဇာဒီပြသစ္စာမသိတဲ့အဝိဇ္ဇာချင်းပါးတွေအာထုပါလေပြုပြင်မှုသင်္ကာရအာထုသည်ပြုပြင်မှုသင်္ကာရဘာကြောင့်အာထုပါလေသစ္စာမသိတဲ့အဝိဇ္ဇာချင်းပြုပြင်မှုသင်္ကာရအာထုသည်ကြောင့်ကျိုးသက်ပါအဝိဇ္ဇာပစ္စယသင်္ခါရအာထုရင်ဘာတွေကျိုးပေးတယ်လဲခန္ဓာ၅ပါးယုံနာတဲ့အကျိုးပေးသည်ခန္ဓာ၅ပါးယုံနာတဲ့ဘက်အတွက်ကြောင့်ကျိုးပေးရပါလေပြုပြင်မှုသင်္ကာရအာထုလို့ပြုပြင်မှုသင်္ကာရဘာကြောင့်အာထုပါလေသစ္စာမသိတဲ့အဝိဇ္ဇာချင်းပြုပြင်မှုသင်္ကာရအာထုသည်ပြုပြင်မှုသင်္ကာရအာထုခြင်းကြောင့်ခန္ဓာ၅ပါးယုံနာတဲ့အကျိုးပေးသည်ကြောင့်ကျိုးဆက်ပါအဝိဇ္ဇာပစ္စယသင်္ခါရပစ္စယခန္ဓာ၅ပါးမေကုံလေးတွေဖြေပါခန္ဓာ၅ပါးယုံနာတဲ့အတိတ်ကြားပြမှာကဖန်ဆင်းလာဝိဇ္ဇာသင်္ခါရကဖြစ်သေးတာခန္ဓာ၅ပါးယုံနာတဲ့အတိတ်တကုရှင်တွေကဖန်ဆင်းလာဝိဇ္ဇာသင်္ခါရကဖြစ်သေးတာလားခန္ဓာ၅ပါးယုံနာတဲ့အတိတ်အလိုလိုပေါ်လာကြလားဝိဇ္ဇာသင်္ခါရကဖြစ်သေးတာလားခန္ဓာ၅ပါးယုံနာတရားကိုဖြစ်စေတဲ့လက်တဲ့အကြောင်းမှန်သည်ဘယ်သူတွေပါလဲအဝိဇ္ဇာသင်္ခါရသည်ဘာကိုဖြစ်စေတဲ့လက်တဲ့အကြောင်းမှန်ပါလဲ
ဒီခန္ဓာဖြစ်ကြောင်းအမှန်တရားတော့ဘာစင်ပါလိမ့်ဝိသိကိစ္စစင်သည်တန်တရားစင်သည်ဆက်ဖြစ်ပါအဝိဇ္ဇာသင်္ခါရကဖြစ်စီတာသည်ငါတို့ဝတွေလားခန္ဓာ၅ပါးလားအဝိဇ္ဇာသင်္ခါရကဖြစ်စီတာယောက်ျားမိန်းမတွေလားခန္ဓာ၅ပါးလားအဝိဇ္ဇာသင်္ခါရကဖြစ်စီတာဒီပုဂ္ဂိုလ်တ attva တွေလားခန္ဓာ၅ပါးလားအဝိဇ္ဇာသင်္ခါရကဖြစ်စီတဲ့ခန္ဓာ၅ပါးယုံနာတရားတွေမှာယောက်ျားမိန်းမပုဂ္ဂိုလ်တ attva ငါတို့ဘာပါသလားခန္ဓာဖြစ်ခြင်းဓမ္မပုဂ္ဂိုလ်တ attva ယောက်ျားမိန်းမငါတို့ဘာမပါရသောကြတော့ဗာလိဒီပြုတ်တက္ကတိပြုခန္ဓာပြကြောင်းညာရှင်းကြတာဘာစဉ်ဒီဒီကိစ္စအစဉ်ဒီဒါပြခန္ဓာပြကြောင်းနဲ့ခန္ဓာပြကြောင်းနားလေရတာဒီဘာပြုရဘာစဉ်နေပါလိမ့်တက္ကတိလည်းပြုတ်တဲ့ဝိသိကိစ္စလည်းစဉ်နေဒါနောက်ရကြတော့မှသုလာဟိုသောတာနုကရသုလေးနဲ့ရှင်းပေးဦးမှာနော်ဒါကကာလနှစ်ပါးနဲ့တွဲဆက်ပြီးလားတက္ကတိနဲ့ဝိသိကိစ္စအတိနဲ့ဖယ်ခွာပေးဖို့ဒီနေ့ညနေတရားကပိဿုပံခန္ဓာကြောင့်ပိဿုပံအကျိုးခန္ဓာတွေပေါ်ပုံရှင်းပြပြီးတော့မှသက်္ကာရီနဲ့ဝိသိကိစ္စဖဲခွာပေးရမှာတောင်းမနဲ့ကသာနာရတရား၅ပါးကြိုတင်ပြီးတော့သင်ပေးခဲ့တာအဲ့တော့မျက်စိရဲ့အဆင်းရဲ့ဖတ်တာကတိုက်ဆိုင်ပေးလိုက်ရင်ဆက်သွယ်ပေးလိုက်ရင်ဘာတွေပေါ်လာမလဲမျက်စိပေါ်မှာပေါ်စက်ကုံစာပဋိစ္ဆာရူပေသာဥပ္ပိသကုဝိညာဏံသာကအဲ့လိုဆိုတယ်ဟုတ်ပါလားသို့သောမြန်မာလူပြောတော့မျက်စိနဲ့အဆင့်နဲ့တွေးတော့မြင်စိတ်ခန္ဓာဖွဲ့မိသည့်စိတ်ဝိညာဉ်မဆိုခန္ဓာဖွဲ့ဘာဆိုရင်ဝိညာဉ်နဲ့ခန္ဓာမိသည့်စိတ်ဝိညာဉ်မဆိုခန္ဓာဖွဲ့ဘာဆိုရင်ဝိညာဉ်နဲ့ခန္ဓာတပိတ်ရုပ်ခန္ဓာလားနာမ်ခန္ဓာလားနာမ်ခန္ဓာ၄ပါးတစ်ပြိုင်နဲ့နာမ်ခန္ဓာမှာရင်၄ပါးတစ်ပြိုင်နဲ့ခွဲလို့မရဘူးနော်နာမခန္ဓာ၄ပါးခွဲလို့မရဘူးဘာကြောင့်ခွဲလို့မရသဟသာတာပစ္စည်းတွေလုံးမိတ်တာပါစတ္တရောခန္ဓာအရူပိနောအဉ္ညာမဉ္သဟသာတာပစ္စေနာပစ္စယောစတ္တရော၄ပါးကုန်သောနာမ်ဖြစ်ကုန်သောခန္ဓာဝေဒနာခန္ဓာသင်္ညဝိညာဉ်နဲ့ခန္ဓာဝေဒနာခန္ဓာသင်္ညခန္ဓာသင်္ခါရခန္ဓာနာမခန္ဓာ၄ပါးတို့သည်အဉ္ညာမဉ္အချင်းချင်းသဟသာတာတကွတပြည့်နဲ့ပြီးတော့သဟသာတာပစ္စယတတ်တယ်ပိစ္ဆုဥပါကာရောကြည်သူပစ္စည်းဟောဒီဖြစ်တကွတပြည့်နဲ့ဖြစ်ရတဲ့တရားတွေတကွတပြည့်နဲ့ဖြစ်ရတဲ့တရားသဟသာတာပစ္စည်းတို့ခေါ်သည်ဘာလို့ခေါ်သည်နောက်ကနာမခန္ဓာသည်မိယာဝတ္ထုယုတ်လည်းတူသည်နောက်ကအာယုန်ချင်းလည်းတူသည်ဖြစ်တော့လည်းတူသည်ပြက်တော့လည်းတူသည်အင်္ဂါ၄မျိုးနဲ့ပြည့်စုံလို့တန်ပြုတ်တာပစ္စည်းလို့လည်းခေါ်သည်ဘာလို့ခေါ်ဧကဝတ္ထုကမိယာလည်းတူသည်ဧကလာမနာအာယုန်ချင်းလည်းတူသည်ဧကုပ္ပါဒဖြစ်တာချင်းလည်းတူသည်ဟုတ်ပလားဧကနေရောဓဧကုပ္ပါဒဧကနေရောဓပြတ်တာခြင်းနဲ့ဒူသည်အင်္ဂါ၄ပါးနဲ့ပြည့်စုံတယ်လို့တန်ပြုတ်တာပြည့်စုံလို့ခေါ်သည်အင်္ဂါ၄ပါးကမိယာခြင်းနဲ့ဒူတယ်အာယုန်နဲ့ဒူတယ်ဖြစ်တာခြင်းနဲ့ဒူတယ်ပြတ်တာခြင်းနဲ့ဒူတယ်လောမိတ်ထားပါဟိုမဟာဗုဒ္ဓ၄ပါးကြတော့သတ္တရောမဟာဗုဒ္ဓအဉ္ညာမဉ္သဟသတာပစ္စေနာပစ္စယောသဟတာတိတာထိုက်တာတန်ပြုတ်တဲ့ပစ္စည်းမထိုက်ဘူးနာမခန္ဓာ၄ပါးကြတော့သဟတာပစ္စည်းတဲ့ထိုက်သည်တကွတပြင်းနဲ့ဖြစ်ရတာကိုနှုတ်ကမိယာခြင်းနဲ့ဒူသည်အာယုန်ခြင်းနဲ့ဒူသည်ဖြစ်တာခြင်းနဲ့ဒူသည်ပြတ်တာခြင်းနဲ့ဒူသည်အင်္ဂါ၄ပါးနဲ့ပြည့်စုံလို့တန်ပြုတ်တာပစ္စည်းလို့တော့ခေါ်သည်မဟာဗုဒ္ဓ၄ပါးကြတော့ဟောမိယာနဲ့အာယုန်ကမရှိဘူးတကွတပြင်းနဲ့ဖြစ်တာတော့ဒူသည်ဖြစ်တာလည်းဒူသည်ပြတ်တာလည်းဒူသည်အာယုန်၄ပါးဟိုအင်္ဂါ၄ပါးရှိရမှာ2ပါးပဲရှိတဲ့အတွက်သူ့မှာတန်ပြုတ်တဲ့ပစ္စည်းမထိုက်ပြီခန္ဓာ5ပါးခင်ဗျားတို့ပဋ္ဌာန်းဒိဋ္ဌိသာရှုရကြမှာပါနော်စတ္တရောမဟာဗုဒ္ဓအဉ္ညာမဉ္သဟသတာပစ္စေနာပစ္စယောစတ္တရော၄ပါးသောမဟာဗုဒ္ဓပထဝီအာဘောဒေသောဝါယောမဟာဗုဒ္ဓရုပ်၄ပါးတို့သည်အဉ္ညာမဉ္အချင်းချင်းသဟသတာပစ္စေနာတကွတပြင်းပြသောသဟသတာပစ္စယတတ္တိဖြင့်ပစ္စယောဥပါကာရောကြည်သူပစ္စည်းဟောဒီဖြစ်ဒီလိုလေးတွေအဲ့တော့နာမခန္ဓာနဲ့တကွနာမခန္ဓာ၄ပါးတကွတပြင်းနဲ့ဖြစ်ပုံနဲ့ယူဘခန္ဓာ၄ပါးမဟာဗုဒ္ဓ၄ပါးပေါ့မဟာဗုဒ္ဓ၄ပါးဆိုယူဘခန္ဓာတကွတပြိုင်နဲ့ဖြစ်ပုံညာကွာတယ်နာမခန္ဓာ၄ပါးရောသဟသာတပစ္စည်းလည်းထိုက်သည်တန်ပြုတ်တဲ့ပစ္စည်းလည်းထိုက်သည်အဲ့တော့မဟာဗုဒ္ဓ၄ပါးဆိုတဲ့ယုတ်တရားကြတော့အဲ့တော့သဟသာတပစ္စည်းတာထိုက်တာတန်ပြုတ်တဲ့ပစ္စည်းမထိုက်ဘူးဘာကြောင့်ငါနဲ့အာယုန်နဲ့ကဟုတ်လားမပါတော့လို့အင်္ဂါ၄ပါးရှိရမှာ2ပါးချုပ်ရွံ့နေလို့သူတို့နားလေတာပါ
တဲ့တံပြုတ်တာပြည်တည်တဲ့ကမိယာရင်နဲ့ဒူသည်ဟုတ်လားဧကဝတ္ထုကဧကလမနာအာယုန်ကြီးနဲ့ဒူသည်ဧကုပ္ပါဒဖြစ်တာချင်းနဲ့ဒူသည်ဧကနိရောဓချုပ်တာချင်းနဲ့ဒူသည်အင်္ဂါ၄ပါးနဲ့ပြည်စုံလို့တံပြုတ်တာပြည်တည်လို့ခေါ်သည်နာမခန္ဓာ၄ပါးတကွတပဲနဲ့ဖြစ်ရလို့လဲသဟသတ္တပြည်တည်လို့ခေါ်သည်လုံးမိတ်ဒါပါပြန်ပြောမယ်မျက်စိနဲ့အစင်းနဲ့တို့တော့မြင်စိတ်ခန္ဓာဘွယ်ဝိညာဉ်နဲ့ခန္ဓာရုပ်ခန္ဓာလားနာမ်ခန္ဓာလားနာမ်ခန္ဓာဘယ်တစ်ပါးတစ်ပြိုင်နဲ့အဲကြောက်ယုံတစ်ပါးယူပဲခန္ဓာကျိုးရနာမခန္ဓာလေးပါမြင်နိုင်ခန္ဓာဘယ်နှပါဒီတလုံးနဲ့ခါတော့အသိတက္ကတိပြုတ်သွားပြီနော်အဲ့ဒါကိုထပ်ပြီးတက္ကသိကြောင်းလို့ခန္ဓာမိုင်းဘာတရားတက္ကရာတရားဒီမြင်သိဖို့လို့မြင်သိပေါ်မှာသိခန္ဓာအရှိအမှန်သိတဲ့ဘာညာယာနေဘယ်ဒိဋ္ဌိနဲ့ဟူသာကွယ်နေကွယ်မေကုန်လေဖြစ်ကြီးအာယုံတော်ရာတိဆိုယုံတစ်ပါးအကြောင်းတိုက်သွင်းမှဖြစ်သေးတယ်ငါဒီသူရမြင်ကြလားမြင်သိကလေးပေါ်သလားအာယုံတော်ရာတိဆိုယုံတစ်ပါးအကြောင်းတိုက်သွင်းမှဖြစ်သေးတယ်ပုဂ္ဂိုလ်တ attva မြင်ကြလားမြင်ခန္ဓာလေးပေါ်သလားအာယုံတော်ရာတိဆိုယုံတစ်ပါးအကြောင်းတိုက်သွင်းမှဖြစ်သေးတယ်ယောက်ျားမိန်းမတဲ့မြင်ကြလားမြင်သိကလေးပေါ်သလားပေါ်တဲ့မြင်သိကိုခန္ဓာဖွဲ့ဝိညာဉ်နဲ့ခန္ဓာမိုင်းပါတရားမြင်သိပေါ်လို့မြင်သိပေါ်မှသိရင်ခန္ဓာအရှိအမှန်သိတဲ့ဘာညာယာနေဘယ်ဒိဋ္ဌိနဲ့ဟောသာကွယ်နေမိစ္ဆာဒိဋ္ဌိအတ္တဒိဋ္ဌိဟုတ်လားတက္ကာယဒိဋ္ဌိအတူတူပဲလို့အောင်မေးထားပါမိစ္ဆာဒိဋ္ဌိရဲ့တက္ကာယဒိဋ္ဌိရဲ့အတ္တဒိဋ္ဌိရဲ့အတူတူပဲလို့အောင်မေးထားပါမိစ္ဆာဒိဋ္ဌိနဲ့ဟောသာကွယ်တော့ဘယ်တကားမပိလားတမာဒိဋ္ဌိညာဝါနမကိနောနိဗ္ဗာန်လမမရလားဒါအကျိုးရဘကကျေးဇူးများနေပုံအကြောင်းမကသွားကြောင်းဆိုမြင်စိတ်ဆိုတဲ့ဝိညာဉ်နဲ့ခန္ဓာလေးသည်တရားပြမကဖန်သင်းလို့ပေါ်သလားအာယုံတော်ရာတိဆိုယုံနှစ်ပါးအကြောင်းတိုက်သုံးပါးဖြစ်သေးတာလားမြင်စိတ်ဆိုတဲ့ဝိညာဉ်နဲ့ခန္ဓာလေးသည်တကုရှင်တွေကဖန်သင်းလို့ပေါ်သလားအာယုံတော်ရာတိဆိုယုံနှစ်ပါးအကြောင်းတိုက်သုံးပါးဖြစ်သေးတာလားမြင်စိတ်ဆိုတဲ့ဝိညာဉ်နဲ့ခန္ဓာလေးသည်အလိုလိုပေါ်လာတာအာယုံတော်ရာတိဆိုယုံနှစ်ပါးအကြောင်းတိုက်သုံးပါးဖြစ်သေးတာလားတဲ့မြင်သိတိတော့ဝိညာဉ်နဲ့ခန္ဓာရဲ့အကြောင်းမှမမြင်တော့ဒါဆင်နေပါလေဝိသိကိသာစဉ်ကိုယ်မှာဘာညာရနေပါလေဝိသိကိသာစဉ်အကြောင်းတဲ့ဘက်ကဘယ်တကားမပိလားတမာတိတိညာရတော့အကြောင်းတဲ့ဘက်ကနိဗ္ဗာန်လမမရလားပြန်အကြောင်းတဲ့အကျိုးတဲ့ခန္ဓာ၅ပါးယူယောက်ျားမိန်းမပုဂ္ဂိုလ်တ attva ပါပဲလို့ဆိုင်ဖို့ချိန်ထားတဲ့ပညာတတ်တဲ့ခင်ဗျားကျိုးတို့တဲ့တွေသည်အကြောင်းမှာကလည်းအပဲရောက်သားမရှိဘာဆင်နေလို့အကျိုးဘက်ကလည်းအပဲရောက်သားမလို့ဘာပြုတ်နေလို့အကြောင်းတရားအကျိုးတရားနားလည်းမှာတက်ကာတိလည်းပြုသူဝိသိကိစ္စသိနေအပေတကားလည်းပြီနိဗ္ဗာန်လည်းမလည်းရနေသည်လုံးမိတ်ဒါပါဘာသာကြားနေကြတော့ဒီလိုအကြောင်းကျိုးတရားနားလဲတဲ့မျိုးတွေမဟုတ်ဘူးဒီပြင်မျက်စိနဲ့အစင်းနဲ့တွေ့လို့မြင်သိပေါ်တယ်ဆိုတဲ့အထဲမှာတာမန်လေးလို့မအောင်မင်းနဲ့မနေ့ကဟောခဲ့တဲ့တာလန်တွေ၅ပါးကအကုန်ပါမနေဘူးလားသူပါကြည့်လိုက်လေအကြောင်းနှစ်ပါးကယုတ်အကျိုးတရားကနာမခန္ဓာလေးပါဟုတ်လားမြင်သိကိုခန္ဓာဘုရားနာမဝိညာဉ်နဲ့ခန္ဓာယုတ်ခန္ဓာလားနာမ်ခန္ဓာလားနာမ်ခန္ဓာဘယ်တစ်ပါးတစ်ပြိုင်နဲ့အဲကြောက်ယုံတစ်ပါးယူပဲခန္ဓာကျိုးကနာမခန္ဓာလေးပါမြင်နိုင်ခန္ဓာဘယ်နှပါးဟောခန္ဓာ၅ပါးတရားမှာပါသလားဒါပဲမျက်စိကအတွင်းသံသရာချက်တဲ့တရားအစင်းမြစ်တို့ယူပေါင်းကအပြင်သံသရာချက်တဲ့တရားအာရဏတရားမှာပါသလားနောက်တစ်ခါအတွင်းသံသရာချက်တဲ့တရားကဒွါရာအပြင်သံသရာချက်တဲ့တရားအာယုံဒွါရာကခန္ဓာအာယုံမှာတိုက်တာဖသကဆက်ပြီးတော့ဖြစ်ပေါ်တဲ့မြင်သိကအပွင့်တာတတ္တဆက်ရှိပါတရားမှာပါသလားဒါပြင်မြင်သိဖို့လို့မြင်သိဖို့မှလည်းသိလိုက်တာခင်ဗျာတာမန်မအောင်မေးနဲ့ဟုတ်ပလားအကြောင်းကပဋိစ္စအကျိုးကသမုပ္ပါဟုတ်ပလားအဲ့တော့အကြောင်းနှစ်ပါးတိုက်တဲ့ကျိုးတရားပေါ်တယ်ပဋိစ္စသုံးပါးလေးပေါ်တယ်လို့မဆိုနိုင်ဘူးလားတန်ခိတ္တိနာပိစုပါဒနတ်ခန္ဓာပြီးဒုက္ခသစ္စာခန္ဓာကြောင့်ဟောနေဒုက္ခသစ္စာကြောင့်ဟောနေတာပဲသစ္စာတရားမှာပါသလားပိစ္ဆခန္ဓာအိဋ္ဌာလေဓမ္မစက်ကြမှာတန်ခိတ္တိနာပိစုပါဒနတ်ခန္ဓာပြီးဒုက္ခသစ္စာတန်ခိတ္တိနာအကျဉ်းအပြင်ဟောရမယ်ဆိုရင်ဥပါဒံတရားတွေအာရုံဖြစ်တဲ့ခန္ဓာ၅ပါးယုံနာတဲ့ဒုက္ခသစ္စာရတာပဲဒီခန္ဓာကြောင့်ဟောတယ်ဒုက္ခသစ္စာဟောနေတာပဲဟောဒါပဲမနေ့ကဟောပြောခဲ့တဲ့ခန္ဓာအာရဏဓာတ်ပဋိစ္စသမုပ္ပါသစ္စာမြင်သိပေါ်လို့မြင်သိပေါ်မှာသိရင်ဒီ၅ချက်ကအကုန်ပါပြီသားဒါပေမဲ့ဒီအတိလေးကသေးသေးအတိလေးလို့ဆိုလို့တော့ပါမလားဒါအပေတကားပိတ်ပြီးတဲ့အတိအပေတကားပိတ်ပြီးတဲ့အတိနိဗ္ဗာန်ကဆွဲဖွင့်တဲ့အတိငါတို့တွေဒါဖြင့်အနမတက်ကသံဃာမှာဘဝခန္ဓာမျိုးစုံကျင်လေခဲ့မြ
ဘာဖြစ်လို့အပေလေးပါအမြင့်နဲ့အင်္ဂါတို့ကနေကြခဲ့ပါလေဒီညာနဲ့ဝေကြကြလို့ကင်းကြကြလို့မတွေ့ကြကြလို့မရကြကြလို့မကြုံကြလို့မဆုံကြလို့ဟုတ်ပါလားအဲ့တော့အကောင်းတွေပျောက်ခဲ့တော့အဆိုးတွေရောက်လာတဲ့သဘောမြင်တာလဲငါမြင်တာပဲမြင်တာပဲငါမြင်တာပဲဟုတ်လားမြင်တဲ့သဘောမှငါကြီးငါမှမြင်တဲ့သဘောရှိသည်ဒီလူတွေတက်ကတည်းကမင်းမူလာတာတက်ကတည်းရှိရင်နောက်လိုက်ဝီစီကိစ္စပါပြီသားသူတို့တော့ခွဲလို့မရဘူးဒီလိုမိထားပါအခုကျတော့ခင်ဗျားတို့ဘုရားဆုံးမမကင်းတာတော်ရင်ခါကာလာကြီးမှာဘုရားဆုံးမကိုလိုက်နာကျင့်သုံးလာတာတော်တို့မှာတည်တယ်မဟုတ်လားပြိဿဆုံးမတရားခုတင်ပြလဲတော့ခန္ဓာဖြစ်စဉ်တင်ပြတော့ပဋိစ္စဆုံးမတင်ပြတော့အောင်မိထားပါမျက်စိနဲ့အစဉ်တွေတို့မြင်စိတ်ခန္ဓာပွဲဝိညာဉ်နဲ့ခန္ဓာယုတ်ခန္ဓာလားနာခန္ဓာလားနာခန္ဓာမှပရပါတပြိုင်နဲ့အကြောင်းကျုံတစ်ပါးယူဘခန္ဓာကျိုးနာမခန္ဓာတွေပါမြင်နေခန္ဓာပါတစ်ပါးယောက်ျားမိန်းမတဲ့မြင်တယ်လို့ပြောတယ်ပါလားမြင်တဲ့ခန္ဓာ၅ပါးပေါ်သလားပုဂ္ဂိုလ်တ attva မြင်တယ်လို့ပြောတယ်ရှိလားမြင်တဲ့ခန္ဓာပေါ်သလားငါဒီသူတွေမြင်တယ်လို့ပြောတယ်ရှိသလားမြင်စိတ်ကလေးပေါ်သလားမြင်စိတ်ကလေးခန္ဓာဖွဲ့ကြည့်လိုက်တော့ခန္ဓာမိုင်ပါတရားမြင်သေးပေါ်လို့မြင်သေးပေါ်မှသင်ခန္ဓာရှိအမှန်သိတဲ့ဘာညာညာနေဘယ်ဒိဋ္ဌိနဲ့ဥသာကွယ်နေမိစ္ဆာဒိဋ္ဌိနဲ့ဥသာကွယ်တော့ဘယ်တကားမပိလားတမာဒိဋ္ဌိညာညာနိဗ္ဗာန်မမရလားဒါကျိုးတဲ့ဘက်ကကျေးဇူးများနေပုံအကြောင်းနဲ့ညာရှင်းတော့ဘာစင်နေကို့မှာဘာညာညာနေဝိသိကိစ္စကအကြောင်းတဲ့ဘက်ကဘယ်တကားမပိလားတမာဒိဋ္ဌိညာညာအကြောင်းတဲ့ဘက်ကနိဗ္ဗာန်လည်းမရလားတွေ့အကြောင်းတရားအကျိုးတရားဘယ်သူမှအပေါ်မရှိဘူးဒီအကြောင်းတရားအကျိုးတရားအစုဝေးကြီးကိုခံလာလို့ခေါ်တာပုဂ္ဂိုလ်တ attva လို့ပညာထားတာနတ်လို့ပညာထားလူလို့ပညာထားတာဗြဟ္မာလို့ပညာထားတာအပေဘုံသားလို့ပညာထားတာဒါလိုမိထားပါရှိတဲ့ကခန္ဓာ၅ပါးယုံနာတရားပဲအကြောင်းနဲ့အကျိုးတွေပဲဒါလိုမိထားပါရှင်းအောင်ရှင်းကြလားတာမန်အတိလေးမဟုတ်ဘူးနော်ဒါဘုရားအတိဘုရားကိုလည်းဒါလိုအတိလေးအတိမှန်လေးတွေကိုဝိပံပိကလခါတဲ့ချင်းမြင့်ဟောကြားခြင်းလို့တပိဋကညာတော်ရအောင်ကြိုးစားရှာတာကဲတင်ခြင်းလို့ကြိုးစားရှာတာနိဗ္ဗာန်လိုခြင်းလို့ဘုရားပြောင်းကြိုးစားတာမဟုတ်ဘူးနိဗ္ဗာန်လိုခြင်းဒီပင်္ဂရာမြတ်စွာဘုရားတို့သင်္ခါကာလတုန်းကသူကောင်းကင်မြတ်မြေချိုးတဲ့ဇံအဘိညာတကုတ်နဲ့ပြည့်စုံတဲ့တကယ်အဘိညာလာပြီပုဂ္ဂိုလ်ကြီးပဲရှေ့ကဘာလေးတဲ့နောက်ကဘာလေးတဲ့တို့ရုံအမြင်ပေါက်ပြီးသားပုဂ္ဂိုလ်ကြီးတကယ်ဒိဋ္ဌိကြီးဒီပင်္ဂရာမြတ်စွာဘုရားကတပိုက်တခါလည်းတော့အကျင့်မြတ်လောက်နာကြားလိုက်ရုံနဲ့ဟောနာဂတရားနာညာခန္ဓာလဲတထိုင်နဲ့ရဟန်းဂီတာပြီးနေတဲ့ပုဂ္ဂိုလ်သို့သောငါလို့စွန့်နေတဲ့ပုဂ္ဂိုလ်မျိုးအမှငါလို့စွန့်နေတဲ့ပုဂ္ဂိုလ်ဖြစ်ပါလေတန်းမှာတူကောင်းတရားကောနိဗ္ဗာန်တော်ကအရောက်ကြွားလန်းသွားမယ်ဆိုရင်တဲ့ဖျားတစုလက်ထဲမှာကြွတ်ထိုက်တဲ့24အသင်္ချေကုတွေက60ဘိုးကြီးကတသိအည်အတွက်ဒီနှစ်နာကုန်ရဲ့သုံးမှလက်တကန်းရောက်နေတဲ့စူးကြီးလိုက်ကြီးနိဗ္ဗာန်စူးကြီးလိုက်ကြီးကိုအသားလေးဘေးပဲထားမှအမြတ်တွေငါအနစ်နာခံမအောင်မလို့ကိုရမကြီးပါရမီဖြည့်တော်မူတာတဲ့ဘယ်လိုပုဂ္ဂိုလ်တွေမြော်ကိုးပြီးတကလားကိုရမိတ်ပါရင်ဖြည့်တာပါလေသူ့ဆုံးမနာမတကျိုးစားကြင့်ကြံကြမယ်တပည့်သားမိတွေအတွက်တမင်ရည်ရွယ်ကိုရမကြီးပါရမီဖြည့်တော်မူရသည်အဆုံးမမလိုက်နာတဲ့ပုဂ္ဂိုလ်တွေမပါသလုံးမိတ်ထားပါရှင်းဟောရှင်းကြလားတာမန်အတိလေးလို့မယူပါနဲ့ဟုတ်ပလားအဲ့တော့ဒါမှမဟုတ်မျက်စိကဖွင့်လာခြင်းအတူတူပဲဟုတ်ပလားအတိနဲ့ဖွင့်တဲ့ပုဂ္ဂိုလ်နဲ့အတိမပါတဲ့ပုဂ္ဂိုလ်တွေဖွင့်လာတယ်ဘယ်လိုကြွားသွားမှာပေါ့ဟုတ်ပလားအဲ့တော့ကိုမြတ်ငါမျက်စိနဲ့ငါကြည့်တာကအဲ့တော့ငါကြည့်နေကြည့်လို့ငါမြင်နေတာမြင်ခဲ့တာပေါ့ဆိုတော့ကြည့်တာလဲငါပဲမြင်တာလဲငါပဲဒီလိုတွေကိုခမဲကြတော့ဟောမြင်တော့မြင်ခန္ဓာပေါ်တာမြင်တဲ့ခန္ဓာ၅ပါးပေါ်တာမြင်ခန္ဓာပေါ်တာမြင်စိတ်ပေါ်တာဟုတ်လားစက္ကုဝိညာဉ်လေးပေါ်တာကြိုက်တယ်လို့ပြောအမှန်ကြီးတယ်ပဲတရားအသိနဲ့ခမဲတို့ဟိုမြင်တာဒီလိုမိထားပါနောက်ဒီတက်မှာကူပြောတဲ့သာနာတွင်နဲ့၅ပါးလည်းအကုန်ပါနေသေးအကြောင်းတရားကျိုးတာနာလည်းအကြောင်းနဲ့ညာရင်ဝိသိကိသာသင်အကြောင်းဘက်ကအကြောင်းတရားဘက်ကအဘေဒကာပိအကျိုးတွေမှာပုဂ္ဂိုလ်တ attva မှာပါတာသဘောကျတော့သက်္ကာတိကပြုအကျိုးတရားဘက်ကအဘေဒကာပိဘယ်လိုတွေဒါမှမဟုတ်ကြောင်းကျိုးတရားနားလည်မှာအကြောင်းနဲ့ကျိုးနားလည်မှာကြောင်းကျိုးတရားနားလည်မှာဒိဋ္ဌိကလည်းပြုတာဝိသိကိစ္စစေနာအဘေဒကာလည်းပိတာနိဗ္ဗာန်ကလည်းဖွင့်ပြီးသားဖြစ်သွားတာဒီလိုမိထားပါဒါမှမဟုတ်ဘာသာကြားဘာသာမှကြသူတို့အကြောင်းတရားအကျိုးတရားနားလည်တဲ့အမျိုးတွေမဟုတ်အကုန်လုံးသူတို့ဖန်သင်းခြင်းကိုဟုတ်လားလက်ညှိုးတို့ပြီးတော့မမြင်ရတဲ့ကောင်းကင်ကြီးကိုလက်ညှိုးတို့ပြီးကြလားဖန်သင်းခြင်းလုပ်နေကြတာကို
ဟုတ်လားအဲ့တော့ကောင်းငင်ဘုံကိုရောက်တယ်ကောင်းငင်ဘယ်နှဘုံရှိလို့ရှိမှလည်းမသိတဘုံနဲ့တဘုံဘယ်လောက်ကွာဝေးလို့ကွာဝေးမှလည်းမသိဘုံသက်တွေဘယ်လိုရှိလို့ရှိမှမသိဘယ်လိုပုံကိုယ်တွေဘယ်လိုတတ်တော်တွေနေလို့နေကြမှလည်းမသိမမြဲတဲ့ကောင်းငင်နဲ့ညှို့ထုတ်ပြီးလားကောင်းငင်ဘုံလုပ်ကြတာကိုဟုတ်လားအကေတင်ခါတဲ့သူတို့ဘာသာဝင်လဲတယောက်မလဲဘယ်လိုကေတင်သွားလဲမျက်မြင်သက်သေးလဲဘယ်သူမှမရှိဒီလူတွေအဲ့တော့ကိုကဲရမှာကဲတဲ့နည်းတော့ဘုရားကအမှန်ပေးနေမှာပေါ့ဘုရားဘာသာဘုရားမကဲနိုင်ဘူးသို့သောကဲတဲ့နည်းတော့ပေးမယ်ကြောက်ဘလို့ဒေဝဒသူအကုသိုလ်တွေကျူးလွန်တော့ကြီးကျယ်နေတော့ဘုရားသခင်ဘုရားဇေတုံကျောင်းတော်မှာကန္နကုတိတမှာရှိနေတာပဲဇေတုံကျောင်းကံပေါင်းပေါ်မှာဟိုသူရောက်ဘလို့ဒေဝဒညီတုံပဲရောက်ဖာရင်မြည်မြူသွားတာဒီတိုင်းကြည့်နေရတာပဲဘာမှမတတ်နိုင်ဘူးကံကျိုးဘေးကိုဘုရားမတားနိုင်ဘူးသလုံးမိထားပါအဲ့တော့ရောက်ဖဟိုရောက်ခမအရင်တုတ်ပါဗုဒ္ဓဥလေးရင်းမယ်မေရမာယာရဲ့မောင်ရင်းမယ်ဟုတ်ဘူးလားမြတ်စွာဘုရားပြင်မပြီးတော့မှမြည်မြူသွားတာပဲဘုရားဘာမှမတတ်နိုင်ဘူးဆွေရကျေသောမျိုးတော်ပေါင်းတွေဝိတ္တရူပလာတတ်တော့ဘုရားဒီတိုင်းလက်ပိုက်ကြည့်နေတယ်ဘာမှမတတ်နိုင်ဘူးမကယ်နိုင်ဘူးအဆုံးမစကားနားထောင်မှဘုရားကယ်နိုင်တာအဆုံးမစကားနားမထောင်ရင်မကယ်နိုင်ဘူးအချောင်းလမ်းစဉ်ဘုရားဘာသာမှာဝင်မှမရှိဘူးဘယ်လိုဒီသူတို့ဘာသာကြတော့ဟိုကိုကြိုက်တယ်လို့တက်တယ်လို့ကုသိုလ်အာကုသိုလ်တွေအကုန်ပြုတယ်ဟိုအာကုသိုလ်တွေပဲများပြုတာပေါ့လေပြုတော့သေပေါက်သေးပါရောက်တော့မှမှန်ကန်မောင်းတောင်းတာနဲ့သူတို့ထာဝရမဝန်ချလိုက်ရင်ထာဝရကအကုန်လုံးတောင်းယူသွားတယ်ဆိုတော့ကိုပြုတယ်မူသူတို့ဘာတောင်းယူရမှာဆိုတော့နဲ့မှကြောင်းကျုံမဆက်တဲ့ဘာသာနဲ့လေးမှသဘာဝမကြတဲ့ဘာသာဗုဒ္ဓဘာသာကိုပြုကိုစမ်းမယ်ကိုပြုကိုခံမယ်ဘယ်သူမှခံမဟုတ်လားဂျာဝင်ခေါ်တဲ့အစားထိုးခံလို့မရဘူးဒီလိုမိထားပါအဲ့တော့မောင်နှမအရင်နေပဲဒီရတော်ရိယာနဲ့ဒီဝရနဲ့မောင်နှမအရင်ပဲအမတော်ရတော်ရိယာနိဗ္ဗာန်သွားသည်ယဟနာဖြစ်တော့နိဗ္ဗာန်ရောက်သွားပြီမောင်တော်ဒီဝရကအဝိသီရောက်သွားပြီဒီလိုတွေအဲ့တော့အေးရင်နဲ့သမီးချင်းအဲ့တော့အဖေချင်းသုဘဗုဒ္ဓကမြေမြအဝိသီရောက်သွားသည်သမီးဟောရာဂိတပြီးတော့နိဗ္ဗာန်ရောက်သွားသည်ဒီလိုတွေခွာတယ်ကိုပြုကိုစမ်းမယ်ကိုဒါဤသီလေးကိုသီးလို့မအောင်မေးပါနဲ့လို့ဘုန်းကြီးဆိုလိုတာပါဒါတွေမဲ့လားဆိုတော့ခင်ဗျားတို့ဒီမှာဟိုပဋိစ္ဆေသမဆိုတာခန္ဓာဖြစ်စဉ်ခန္ဓာအကြောင်းဟောဒီဒါပဋိစ္ဆေသမဟောနေတာတော်မေးထားပါနောက်တစ်ခါပဋိစ္ဆေသမတဲ့ပဋိစ္ဆေသမတက်ကွက်ကလေးလားလို့မကဘူးလေပထမပြောတော့ထန်ခန္ဓာတွေဖြစ်ကုန်တာခုပဋိစ္ဆေသမပြောလို့ပဋိစ္ဆေသမကြောင်းကျိုးစုဝေးပဋိစ္ဆေသမခန္ဓာပေါ်တာဘာခန္ဓာပေါ်သလဲပဋိစ္ဆေသမခန္ဓာပေါ်တာဒီလိုမေးတော့ပဋ္ဌာန်းလို့ပြောတယ်ပဋ္ဌာန်းခန္ဓာပေါ်တယ်ဖြစ်သွားပြန်တာပဲဒီမှာမိယာမျက်စိအကြည့်ပါသလားယုတ်ကမ္မတယုတ်ကိမိဒီကလားမြင်သိဆိုအကျိုးနာမခန္ဓာပေါ်နိုင်မှာမလားဒီလိုမေးတာပါသက်ခါယရဏသက်ကိုဝိညာဏဓာတုရတန်သားမျိုးတွေကနေသာဓမ္မနာနေတရားပိသေနာပိသေယောဟုတ်လားမျက်စိအကြည့်ပါသလားကမ္မတယုတ်အမိကိမိဒီကလားမြင်သိဆိုအကျိုးနာမခန္ဓာပေါ်နိုင်မှာမလားမျက်စိအကြည့်ပါသလားကမ္မဇယုတ်ဒီမြင်တဲ့အကျိုးနာမခန္ဓာလေးပေါ်ပေါ်ကြီးမိယာတရားဖြစ်နေကျေးဇူးပြုနေတဲ့ဘောကိုနေပြပစ္စယောလို့ခေါ်သည်ဟုတ်ပလားသက်ခါရဏမျက်စိအကြည့်ပါသလားကမ္မဇယုတ်ဒီသက်ကိုဝိညာဏဓာတုရမြင်သိအမှုရှိတော့ဟုတ်ပလားမြင်သိဆိုတော့ဝိညာဏနဲ့ခန္ဓာသက်ကိုဝိညာဏနဲ့ခန္ဓာတန်သားမျိုးတွေကတို့မြင်သိနေတယ်ကွာရှင်းမောခြင်းပဲဖြစ်သောဝေဒနာပညာသင်္ခါရစေတသိက်ခန္ဓာတို့ကိုမိယာတရားဖြစ်နေကျေးဇူးပြုနေတဲ့ဘောနေပြပစ္စယောလို့ခေါ်သည်သို့သောဒီမှာအရှင်းပြည့်စုံယူပါယုံကမျက်စိကြည့်ပတဲ့ကမ္မဇယုတ်ဟာအာယုဖြစ်ကျေးဇူးမပြုပါဘဲတော့မြင်သိပေါ်နိုင်မှာမလားဒါဖြင့်အရှင်းပြည့်စုံယူပါယုံသည်ဟုတ်ပလားမြင်သိပေါ်ဖို့အရေးမြင်သိဆိုတဲ့တက်ကုဝိညာဏဓာတ်တွေပေါ်ဖို့အရေးမျက်စိပြတဲ့ကမ္မဇယုတ်အာယုဖြစ်ကျေးဇူးပြုနေတဲ့ဘောကိုအာရမဏပိသောလို့ခေါ်သည်ရူပယရဏသက်ကုဝိညာဏဓာတုရတန်သားမြေတွေကနိသဓမ္မနာအာရမဏပိသေနာပိသေယောဟုတ်လားအကြောင်းကျိုးကိုအသေးစိတ်ပြီးတဲ့ကအကြောင်းကျိုးဆက်သွယ်ပြတဲ့ကပဋ္ဌာန်းဤအကြောင်းကြောင့်ကျိုးပေါ်တာအကြောင်းကျိုးဓာတ်ရဆက်သွယ်ပြတဲ့နဲ့ပဋိစ္စသုံးပါးဤဒီပဋိစ္စသုံးပါးလို့ပြောတယ်ပဋိစ္စသုံးပါးခန္ဓာပေါ်တာခုပဋ္ဌာန်းလို့ပြောတယ်ပဋ္ဌာန်းခန္ဓာပေါ်တာဒီလိုသဘောပေါက်တာပါ
ဟုတ်ပါလားအကြောင်းနှစ်ပါးအကြောင်းယုံနှစ်ပါးယုံနှစ်ပါးအကြောင်းတိုက်ဆိုင်မှုတို့သည်အကျိုးနာမခန္ဓာလေးပေါ်ပေါ်၍မရောမချက်သောဖြင့်ကျေးဇူးပြုတဲ့သဘောဝိပယုဒ္ဓပစ္စည်းလို့ခေါ်သည်ယုံနှစ်ပါးအကြောင်းတိုက်ဆိုင်မှုတို့သည်အကျိုးနာမခန္ဓာလေးပေါ်ပေါ်၍မရောမချက်သောဖြင့်ကျေးဇူးပြုတဲ့သဘောဝိပယုဒ္ဓပစ္စည်းလို့ခေါ်သည်နောက်နာမခန္ဓာလေးပါမိရလက်တူသည်အာယုန်ကြီးလက်တူသည်ဖြစ်တာလက်တူသည်ပြက်တာလက်တူသည်အင်္ဂါလေးပါးနဲ့ညီညွတ်လို့တန်ပြုတ်တာပစ္စည်းလို့လည်းခေါ်သည်နာမခန္ဓာလေးပါးတကွမျက်စိနဲ့အစင်းနဲ့တွေ့မြင်သိမှုနာမခန္ဓာလေးပါးတကွတပြိုင်နဲ့ဖြစ်ရတဲ့သဘောကိုသဟသာတပစ္စည်းလို့ခေါ်သည်နောက်တကအကြောင်းယုံတို့ပါတိုက်ဆိုင်မှုအကျိုးနာမခန္ဓာလေးပေါ်ဝေးအခြားမရှိမျိုးကျေးဇူးပြုနေတဲ့သဘောအနန္တရပစ္စည်းလို့ခေါ်သည်ကောင်းစွာအခြားမရှိမျိုးကျေးဇူးပြုနေတဲ့သဘောတမန်နန္တရပစ္စည်းလို့ခေါ်သည်သို့သောမြင်စိတ်ကသူမြင်တိုင်းမြင်ကိုရှိတာမျက်စိအားရှိလို့ပါမြင်ရမှာလားဟောစက်ခုံတရိယံစက်ကိုဝိညာဏဓာတုယတန်တမျိုးတွေကနေသဓမ္မနာအိန္ဒြိယပစ္စေနာပစ္စယောဟုတ်ပါလားစက်ခုံမျက်စိအကြည့်ပဒရာစက်ခုံတရေသည်မြင်စိတ်ဆိုအကျိုးနာမခန္ဓာအားဟုတ်လားအစိုးရသဘောနဲ့ကျေးဇူးပြုတဲ့သဘောကိုအိန္ဒြိယပစ္စယောလို့ခေါ်သည်ပဋ္ဌာန်းခန္ဓာပဋ္ဌာန်းလို့ပြောပဋ္ဌာန်းခန္ဓာတွေပဲတကယ်အကြောင်းနှစ်ပါးကရှိအကျိုးတရားကတော့ရှိကဖြစ်နေပြည်သူရှေ့ပြည်ပြည်ပုရိသတာပစ္စယောလို့ခေါ်သည်နောက်မှာပေါ်တဲ့နာမခန္ဓာတွေကပိစ္ဆာသတာပစ္စယောလို့ခေါ်သည်နာမခန္ဓာကမဆောင်ချောင်းရုပ်ခန္ဓာမတည်တတ်နိုင်ဘူးရုပ်ခန္ဓာအကြောင်းမတိုက်ဆိုင်တဲ့နာမခန္ဓာမပေါ်နိုင်ဘူးအညာမညာအချင်းချင်းကျေးဇူးပြုတဲ့တရားတွေတဲ့ပဋ္ဌာန်းလို့ပြောတော့လေပဋ္ဌာန်းခန္ဓာတွေပေါ်လာမြင်သိကလေးပေါ်လာပဋ္ဌာန်းခန္ဓာတွေပေါ်သလားပဋိသုံးဘောလို့ပြောတော့မြင်ခန္ဓာယူယူလားပဋိသုံးမခန္ဓာပေါ်သလားဗုဒ္ဓဘာသာဒီလိုခြေမြစ်တာတဘောရေပက်မုံနဲ့တရား၃မျိုးပဋိစ္စ၃ပါးတရားပဋ္ဌာန်းတရားသစ္စာတရားဒီတရား၃မျိုးကရေပက်လို့မဝင်ဘူးရေပက်ဆိုပုံကြီးနဲ့ပြောတာမဟုတ်ဘူးနော်ဟိုကတိကတ္တသမားတွေဘယ်လိုမှစောရကဝင်ပြမရှိတာကိုပြောတာအဲ့တော့ရေပက်လို့မဝင်တဲ့တရား၃မျိုးလုံလောက်တဲ့တရား၃မျိုးပေါ့ဒီမှာအကြောင်းနှစ်ပါးတတ်ဆိုအကျိုးတရားပေါ်နေဘယ်ထာဝရကလာပြီးတော့မှဖြည့်ဆည်းလို့ရမယ်လေဒီလိုမိထားပါဒါမှအကြောင်းတရားကျိုးတရားနားလည်ဖို့တော့အရေးကြီးတာအခြားမကြီးအကြောင်းတရားကျိုးတရားတော့နားလည်ဖို့တော့အကြောင်းတရားကျိုးတရားနားလည်တော့နေတာလည်းမရှိအကြောင်းတရားကျိုးတရားနားလည်ဖို့တော့ခက်ခဲတာလည်းမရှိဒါမှအကြောင်းတရားကျိုးတရားနားလည်ဖို့တော့သိမ်မွေးတဲ့တရားလည်းမရှိဒါမှသိမ်မွေးတဲ့တရားနေတဲ့တရားခက်ခဲတဲ့တရားဒီလိုမိဒါဉာဏ်သမားများမှလက်ခံတဲ့တရားမဟုတ်ရင်ခဲတော့ငါမြင်တာနဲ့လမ်းဆုံးနာကြကြလို့ငါတောထားလို့ငါဒီပေါ့ပြီးတော့ငါမရှိတဲ့ငါတွေဝိနည်းယူကြကြလို့အပယ်လေးပါးသာဖြစ်ကြကြတာဒီအသည့်တွေကင်းကြလို့နိဗ္ဗာန်နဲ့ဝေကြကြတာဟုတ်ဗလားဒါဖြင့်ကောင်းတွေကိုယ်တဏ္ဍာကိန်းမှာအဆိုးနဲ့ဝေမှာအကောင်းမကြီးအဆိုးတွေကရောက်တဲ့ပြီးကခန္ဓာပေါ်ကိုယ်ခွသီလာမှာပေါ့ဒါလုံးမိဒါပါတောင်းအမတန်ခမောက်သဘာဝကြတဲ့တရားနော်ဟုတ်ဗလားဒါဓမ္မစိတ်ကလေးပေါ်လာပဲရှင်းမရှင်းကြပါလားသို့သောလာချာမီနော်မျက်စိနဲ့အစင်းနဲ့တိုက်ဆိုင်တိုင်းနဲ့မျက်စိနဲ့အစင်းပြည့်စုံယူပေါ်နဲ့ဖားသက်ကတိုက်ဆိုင်မိတယ်မျက်စိပေါ်နေမလားမေးကြတော့မပေါ်နိုင်ဘူးဘောအခုညီเจ้าတွေကရှိသေးတယ်ကဲမျက်လုံးမိတ်ထားရင်မြင်ပါမလားမြင်ပါဘူးကဲဖွင့်လိုက်တော့မမြင်ဘူးလားမြင်ပါတယ်ဒါခင်ဗျားတို့မျက်စိဟောဖွင့်လိုက်တော့ဒီမှာအာယုံကမြင်လာပြီဟုတ်ဗလားဘယ်တော့မှမျက်စိဖွင့်လို့ဘယ်တော့မှမြင်တယ်လဲခုဖွင့်လို့ခုမြင်တာဒီအကြောင်းကလည်းဘယ်ကာလပစ္စုပန်ဟုတ်ဗလားအကျိုးကလည်းဘယ်ကာလဒီပစ္စုပန်အကြောင်းနားလည်ဘာစဉ်ပစ္စုပန်အကျိုးတွေမှာပုဂ္ဂိုလ်တ attva မှာပါတော်ဘောကြတာဘာဒီဒီပြောဒါမို့သောသောပြတဲ့အဝိဇ္ဇာသင်္ခါရကြောင့်ခန္ဓာ၅ပါးရတဲ့ကကာလနှစ်ပါးနဲ့တွဲဆက်ပြီးတော့ဒိဋ္ဌိနဲ့ဝိသိတာဖယ်ခွာပေသည်ခုကျပစ္စုပန်ပေါ်တဲ့ခန္ဓာပေါ်မှာဟုတ်ဗလားအကြောင်းနဲ့အကျိုးရှင်းပြပြီးတော့မှဒိဋ္ဌိလည်းဖြုတ်ပေသည်ဝိသိကလည်းစင်စေသည်ဒါလို့မိထားပါသို့တော့ခင်ဗျားတို့မျက်စိလည်းဖွင့်ထားတယ်အစင်းမျိုးစုယူပါအောင်လည်းပြရင်လည်းကဲမိပြက်သွားမယ်မှောင်ကျသွားမယ်ဆိုရင်အခုကျတော့မြင်ကြလားအလင်းကလည်းရှိနေသေးလို့ဟုတ်လားသို့တော့နေကင်းကြောင်တော့လမ်းသွားနေဘာဖြစ်လို့ခလုတ်တိုင်းဟုတ်ပါလားမျက်စိလည်းဖွင့်သွားနေတာပဲဟိုမှာအုတ်ခဲကျော်လည်းလမ်းပေါ်မှာရှိနေတာပဲဟုတ်ပါလားကိုယ်လည်းဝင်တော့ခလုတ်တိုက်တယ်ဆိုတော့နှလုံးသွင်းကင်းနေလို့ဒါလိုမေးတော့ဒါမို့တတိမမူဂူမမြင်တတိမူမြူတော့မြင်သည်ဒါလိုမေးထားပါတဲ့မျက်စိနဲ့အစင်းနဲ့တိုက်ဆိုင်မှုအကြောင်းရင်းနှစ်ပါး
a lin and Nalum again a Guni down there Naba. Di down there live a bit on you, Midana, Middy, Mabo, the Rilu, Bello Dogoshama, Madana Massina. A John Bizo, Jubora, Tabanava, told them and Niamabe. Niamazra, Miduma, Panibida, Malo, near the Philip Pida, about Niamalo Codi. Udu Niamada, Kama, Niamada, Bida, Niamade. Niamada, Dama, Niamada, Dada, she did a go. Nuimuza Uru don't down the Betarama, Panimra, Mohu. Uru Niama. Later, you take Mabe. Over a Boya, Mabe, Nebu, Bumabe, Kawaji, Betchin, and Yamabe, Uru Niamari. The Luri, Beduma Panitaramo, Niamada, and Pidida. The long Mitava, Dabe, Uru don't live down it. I go, Pe Uru, a thousand to the lay, look at me. Oh, Yango Migala. Jet don't did that, Ludila. Jabuya, Jet don't did it. Jabuya, my boy. Sort of got that out. Oh, Jet don't did it, look, Sarah, the other Mababa. Uru don't do the down it. Nui Mozam, Bebe Uruga, Udusapi, the Lumia Lubamala. There were Gavale, Samaji. Niyamaza, Samaji, the Niyamalo Kodi. Kanale, Samaji. Over Niyamari. The Namadega, make with Andara Bobagori, Nabinyadi. Mindo Uvina, Divido, the Kana Wogadema, Tandara Wogadema. Pebo, Bekana Fabi, the Udum Sabi, a Picadelu, Asamajibu. The Asamadi, Tandarabian. Why need you, Benira Sabi, why not look better Yamadele? A Lugadin and the Pony Luwa, they are Didia Hodin, or Luwa, and my Pony Hoda Lalago. A Hodin Kagaladunga, or Lugadeva, we may bude. Eluri, Elo, a John at you behind and pay the lady. Eluri, oh, that will mean I may Pilu. Oh, like Jonah Gemma, Beapia the bear, but why you pay the Pigualo? Jonah Gemma, Beapia the camera, Yimpi. Jonah Gemma, Behaga, Yimpi the lay. Oh, but Joe Monsieur and the lay, Gemma, Mabal Name. Gemma Monsieur and Joe Mapin Name. Oh, do the Bida Niama, the low twin Hago. As a Bida Niama Locodi. Bida Niama Locodi. The Lomitava. Who's the Uru led it down and Uru Niama Locodi. Taya Tama Niama. Nedina in a Twijiba, Negan John on Pibadi, and then Shibadi. No longer again, Yeni Borave, Tatama Niama. Do the world 2000 Lula Codi. Cobla, Nedina, Senator Canada, T. Adrian Ched, Abian Ched, Pataka Severo, Jebovara, Jebova, Dandra Lucodi. The Didiana by Dandra Ched, Damo, Iron Lucodi. The Jama Junova, Juan, Canaliva, Minamina Canangaba, Body, Canangaba, Bora. Better my Jamam, Bogo that Maba. A Jonah Malamaba, Judah Malamaba. A Jonah my Yamama Bogo that one, other one, Mashiba, a Judah Jama, a Jama Pira, Judah Jagama, Mariduri Yajari, Mama, the Bogo, that one by Pibabu. No go Mashivan, Nagai Mayababu. One Mashivan, we look General Mayababu. The Mars in the Danidaba. The Ludo Babatava. Didi Libono. Didi Medilo, Didi Mayagajalo, a Belibama, Nemongajara. But you need King Amaka, a Belibonadi. Never Menagala, 19 Biatabile, 2 Ribonaga de Abelibona, the Benji, 2 Ribonaga de Abelibona, the Benji. Alunin, 19 Gileda, 2 Green Nether Columba, Lemian Gonoy, a Belibona, upon the label, the Bonomi or the Bude. Balamari Yauni, Didi the Mari Yauni, Balamari Yauni, Midwabi, board, oh, now Piale, no Lamaji. No Piale, no Lamaji. Well, Gababia Luma Harigo. Gababia Luma Hari, no Piale, no Lamaji. Piaga, Andra de Ganet, Andra de Gama, Subabunago. Andra Gazraga, Lulu at the dance, Soga Degat, Zomu, Andra de Galo Codi. Eddie Andra Gami Chow the Liga, Dincha de Galo Codi. Eddie Dincha Liga, Mahaka Gaba the Hulu Codi. Piago may bury me here, Mahaka Baba, Mahaka Gababa, Lady Gina, what are they? Ah, says ya, Bedwale Dale.
လူတို့တဲ့သုက္ကတကတစုံမူမှအန္တရတကလို့ဆိုတာကိုဘုရားပွင့်တယ်လေအန္တရတကမှတဆူပဲပွင့်သည်ဘုရားဒီဗဒ္ဒကဘာကဘုရားအများစုပွင့်တဲ့ကဘာတဆူတဲ့ပွင့်တဲ့ကဘာဆိုတာရကဘာနှစ်စုပွင့်တဲ့ကဘာဆိုမန္တကဘာသုံးစုပွင့်တဲ့ကဘာဆိုဝရကဘာလေးစုပွင့်တဲ့ကဘာတာရမန္တကဘာငါးစုပွင့်တဲ့ကဘာဗဒ္ဒကဘာဒါအများဆုံးဒီကဘာကဗဒ္ဒကဘာဘုရားအများဆုံးပွင့်တဲ့ကဘာဘယ်အန္တရကမှစပွင့်တယ်လို့ဟောအန္တရကခုနှစ်ကကသုံးညကတည်းရှစ်ကပြောမှာကောက်ကူတန်းဘုရားပွင့်သွားပါပြီအနှစ်4000တန်းကဘာဦးတော်ကအသက်ကအသင်ချေတန်းအန္တရကရဲ့အစာတော်ကအသင်ချေတန်းတင်ချေတန်းနဲ့ကိလေသာအာသောတွေပွားသီးလာလေလေအာကုတွေကထူပြောလာလေလေအသက်တန်းနဲ့ရုပ်လေးလေးရော့လေးလေးဘုရားပွင့်တဲ့သုက္ကမမှာပွင့်ရတာတက်ကမှာပွင့်ထုံသားမရှိအနှစ်4000နဲ့မှာကောက်ကူတန်းများစွာဘုရားပွင့်တော့ပေါ်တော်မူသွားပါပြီအနှစ်4000နဲ့မှာအနှစ်4000လို့အပြည့်နေတာမဟုတ်ဘုရားတို့မြည်သည်အတတဲ့9ဘုံ4ဘုံမှနေရုံထုံးတာဓမ္မရာရှိသည်အဲ့ဒါလည်းနေရာမှာပဲဒါလုံးမိထားပါဘယ်တော့မှတက်တန်းပြအောင်နေရုံထုံးတာမယူတက်တော်ရှိတဲ့ဘုရားပဲဖြစ်တက်တော်တိုးတဲ့ဘုရားပဲဖြစ်အတတဲ့9ဘုံ4ဘုံမှနေရုံထုံးတာရှိသည်တက်တန်းပြတော့တက်တဲ့4ဘုံ5ဘုံပြတော့4000ရဲ့9ဘုံ4ဘုံဆိုရင်3000နဲ့2000လောက်နေသွားမှာပေါ့ဟုတ်လားပြိဋိဘံပြုတာဝကတစ်ဆက်အသက်ရှင်ပြီးတော့မှတာဝကတစ်ဆက်တာနာတီးတတ်ပြီးတော့မှဟောတာနာကွယ်ခဲ့သည်အခုလို့အဆုံးမတဲ့အမွေချမထားခဲ့တက်တော်ရှိတဲ့ဘုရားကတာနာအမွေထားကြရောထုံးသားမရှိဘူးသူတို့နဲ့တပါးတဲ့တခါတည်း24တိကျကုတိကြောင့်ဘိုးကြီးတွေတခါတည်းပြီးကြချော့သွားတာတက်တော်ရှိတဲ့ဘုရားတွေကိုဆုတ်သွားတဲ့ဆယ်နှစ်တန်းပြန်တက်လက်တဲ့အသေးရှိတန်းပြန်ဆုတ်သွားတဲ့နှစ်3000တော့မှအော်ကောနာကိုဘုရားဒုတိယမြတ်ပွင့်သွားပါပြီအသက်တဲ့9ဘုံ4ဘုံနေသွားပါပြီပြိဋိနိဗ္ဗာန်ပြီးတော့ဟောတာဝကတစ်ဆက်တပည့်သားမိတာဝကတွေတစ်ဆက်ဟုတ်လားတာနာတီးပြီးကလာတာနာကွယ်သွားသည်ဆုတ်သွားသည်ဆယ်နှစ်တန်းပြန်တက်သည်အသင်ရှိတန်းဆုတ်လာတဲ့ဆုတ်လာအနှစ်2000တန်းမှာတတ္တိယမြောက်ကသဗ္ဗဘုရားပွင့်သွားပါပြီအသက်တဲ့9ဘုံ4ဘုံမှနေပြီးတော့ပြိဋိနိဗ္ဗာန်ပြီးသွားပါပြီတာဝကတစ်ဆက်ပဲအသက်ရှိပြီးတော့မှတာနာကွယ်သွားပါပြီဆက်သွားသည်ဆယ်နှစ်တန်းပြန်တက်လာအသင်ဆုတ်လာတဲ့အနှစ်တရားဓမ္မဟောဘုံတို့မြတ်စွာဘုရားခေါ်ဓမ္မမြတ်စွာဘုရားပွင့်တော်မူသည်အသက်တန်းရဲ့အနှစ်တရားဓမ္မလေးအနည်းဆုံးဓမ္မလည်းပွင့်ရသေးဟုတ်လားအသက်တန်းလေးပြောက်လည်းနေတော်မူမသွားသေးတက်တော်80ဆိုတော့အသက်အနှစ်တရားရဲ့9ဘုံ4ဘုံက80ပေါ့80လုံးကြီးဘုရားဖြစ်နေလည်းမဟုတ်ဘူးဟုတ်လား16နှစ်မှရတော်တဲ့နဲ့အိမ်အောင်ကြနေတာနဲ့73နှစ်တော့နန်းဆန်နေတာနဲ့29နှစ်မှတန်ဝေကနမိတ်ကြီးလေးပါမြင်တော့တန်ဝေကတွေဖြစ်ပြီးတော့မှတော့ထွေရတာဒုက္ခသတိရတော့6နှစ်လောက်ကျင်လျာသေး35နှစ်မှဘုရားဖြစ်ရတာတော့ထွေချင်းနဲ့ဘုရားဖြစ်ရတာမဟုတ်ဘူးတက်တော်ရှိတဲ့ဘုရားကြီးတဲ့ဒုက္ခသတိရဘယ်တော့မှဘယ်ဘုရားမှတော့ကြောင်မကျင်ရဘူးချို့ဘုရား9ရက်လောက်ကျင်ဒုက္ခသတိရကျင်တဲ့ဘုရားဖြစ်သည်ချို့ဘုရား1လလောက်ပဲကျင်ရသည်ဒုက္ခသတိရမကျင်လို့တော့မရဘူးဘောတို့လမ်းမကြီးပါဟုတ်ပလားတော့နေဒိဋ္ဌိတရားကဲရမယ်ဆိုလို့အပြစ်ပြောအပြစ်စကားပြောမဆိုလို့ပေါ့ဖះလို့လည်းပြောတယ်ဘာမှလည်းအပင်မခံကျင့်ကြတာမရှိပါဘူးပြောမဆိုလို့အပင်မခံကျင့်ပြရတာအဲ့ဒါဒုက္ခရစေတရားလို့ခေါ်တယ်ဒုက္ခရဆိုပြုနိုင်ခဲ့တဲ့အမှုပေါ့ကျင့်နိုင်ခဲ့တဲ့အမှုပေါ့အဲ့တော့ဒုက္ခရစေတရားလည်းတက်တော်လည်းအတိုးဆုံးဒုက္ခရစေတရား6နှစ်လုံးအများဆုံးအကြာဆုံးတက်တော်35မှာဘုရားဖြစ်ရတာတက်တော်ရှိတယ်ပြိဋိနိဗ္ဗာန်ပြီးတော့45နှစ်ပဲဘုရားဖြစ်ခြင်းလည်းရှိတာသူလည်းတဲ့ဒုက္ခမှာတပါးတဲ့သူနဲ့24နဲ့4သိကြီးကုတွေက60ဘိုးကြီးသိန်းတပါးတဲ့ကဲချုံမသွားနိုင်ရှာဒါတော့ကနေမနာညာမှာအပြည့်တော့ကဲချုံသနာကြတာစာရီပြီးတဲ့တွက်ပြထားတော့တပါးတဲ့ကဲချုံသနာသွားတဲ့နာက14သိကြီးတော့ပဲကြွတန်းဝင်သွားတယ်တဲ့7သိကြီးတော့ကျန်ရည်သေးတယ်တဲ့အဲ့ဒီအတွက်ဘုရားကိုရမကြီးကအဆုံးမတော်တွေတာနာမွေထားကြတာခုမြတ်ကျုပ်တို့တွေ့ကြပါပြီအဆုံးမနဲ့ဘုရားဆုံးမနဲ့ထိုက်တန်တဲ့သိရင်ဝင်ပုဂ္ဂိုလ်ဖြစ်နေကြပါပြီဘုရားကိုယ်နဲ့မြင်ကွင်းထဲမှာပါသိရင်ဝင်မိတာပုဂ္ဂိုလ်တွေပါသူမရှိတဲ့နောက်သူမရှိတဲ့နောက်သူဆုံးမတို့နာယူမှသားပြီးတော့ကြိုးစားမရောအထောက်ကြမဲ့တပည့်သားမိတွေမြောင်များစွာကျွန့်ကြိုင်တော့မြင်တော်မူလို့အဆုံးမတို့အမွေချမ်းသွားတော့တာနာလို့ခေါ်သည်ဒီလိုခရင်ကျုပ်တို့တွေသည်ဘုရားကိုယ်နဲ့ကြီးရဲ့ကျွတ်တန်းဝင်ခွင့်မြင်ကွင်းထဲမှာအကုန်လုံးသိရင်ဝင်နေရတဲ့ပုဂ္ဂိုလ်တွေဘာအားငယ်တယ်ရှိတယ်လဲသူတို့သဘောပေါက်တာပါဖះမြင်မိတာပုဂ္ဂိုလ်ကြီး
Kalau miak kau di pihak mimpi dah. Oh lah, tapi dah nyana jen pihak kan mimpi dah. Di buku ni ngah, oh lah tanah tewa jubu bulan ma ngah semua ko mogo siapa tu buku ya uban dia ni kami dia kala. Oh lah, punya tu mana hoja tiada deh, hoja semua deh. Jadi biar dia pergi semua deh, tiada deh. Najar dia, cuci kami atu jam deh, bedami dia pihak mimpi dah. Kamu kami juga jiwa bila mana, tapi semua deh, muncang dah tora, dah tanah lu kore. Semua dia jago dia buku dia maba, terlalu mitawa. Semua dia thay dia buku mah lain nana dah. Semua dia thay dia buku lah, bama buku, bunyi kanji dia buku dia. Tapi pihak semua dia betul lain nana, bunyi kamu dia, baru mesti dia hari lain nana. Jadi tak ada dia muat biasa dia hari. Terlalu mitawa, dah kami juga soal dia. Turun dia, turun usaha konban, cintu biara, turun usaha dana jewa dia, bau gori. Turun dia konban, cintu dia, turun dia lekai makin muasi dia bau gori. Era dia niya ma, apa piau juga jume, kudo aniya ma bo, aniya dah bo, memyedi bo, memyedau biau kan juga ya ma. Di nyali kai mau juga ma, kuah makai ma debu. Jauh jangan je, makai mati bu. Kami ada ni je, kita dah boleh, kami gondol ni je lah. Kita dah tu raga, tu raga gondol tu, nyumen biasa dia dia. Apa kami ada di nama yang apa pun kerja beli dia, apa dia dia, yang kami ada, jauh biasa dua ni aje. Tu raga gondol nyumen biasa dia. Jadi dia mana tu raga, aku lu tu raga ni pun jadi. Segala di mana wenda nebi, pema mapian lu nabu, tamari lu kodi, tadi ale, oh lah pun biar, lalu macam melau, tadi tahu nak tahu ni adi, tadi ale sini nebi, huri ale le jualan ni abi, era, punya di pihak di wengan, kamera ya ni jadi, dah tu orang usah na, wengan le buat, kamera le, tu orang usah na, lewe kanya le buat. Terlalu mitawa, tapi durang dia ni pidu ma pikun ya de bawa dego, bawa banjir dego, oh lah menurut dada bawa dong lepas lu kodi, tu bawa kau jawab lah. Tapi pihak pekodo maji, tanah mudah lah, tanah tu tersaing duma tersaing na. Terlalu mitawa, bodoh pada miu bodoh pada, nama kami digala, terus tanah tu dia sistem mama miu ma, tiang, majuda melaina, majinu mau soalnya. Kanara dana run jowi, nyan dana ba nemi. Ada bogoran memang pemula. Tapi pihak di orang jual boga, orang mesya pemula. Nah podan sama podana, nyai aboda ribe. Tapi tandra kita aboda ribe nama. Tapi ngaruh dia nama dia tandra ma bawa kana betul jenis ni. Macam pura bawa baju bulu pihak yang orang harawe. Tapi dia jual pemula ba betul aboda ribe. Berdiri ikut dia pula babi tu aboda di babe, dia mesti dia tak dua aboda di lokasi. Liun tu ni dia jamin dia pula babi tu aboda di babe. Nama dia jamin dia mami dia pula babi tu aboda di babe. Dah macam ni bega, beli bama ni ingat tu ni jauh lah babi. Dia beli bama beli buku tu ya pina jauh ni, aboda di tu ya pina jauh ni. Beli buku dia piari nak baba, siapa baba podang ni buku dia piari nak baba. Tidak kami tu. Nau jam ni jam, nau jam ni dia, nau jam ni jam mana? Pihak semua makin macam kai kali. Pihak semua sih mama tu, winga hoja tu siapa mah dia, tinggal dia kai kali. Oh bela, lain yang jual aja. Terlalu bapa utawa, tapi di semua tu kan, akak tu duit jom ada ni mabu. Tahu pihak tu pun modal le, pun borak mula le, cini. Pihak mabu yang cengkalan naik cengkilai medu, kebab lu momong jangan ada mah, lihat diri pihak kena leng laba cengkala tu eh. Kau kena juru beda jauh ni. Laba lu banyak yang mereka, moja ni mereka mahu, moja ni mereka mahu. Dia lu meluda cengkini, moja lu pihak kau di. Tapi ngaruh deh, babi lu tanda mah. Kena temu maka pihak ni luar biasa, sudah mengajar apa? Bukti dah kejalu. Kita dah jongga kana jong kami kala, logi ini logi biga, pihak dia pihak ni jadi pokok itu, bukti dulu kau di.
ဟုတ်လားကာလနဂါမင်းကဘုရားတဆူနဲ့တဆူအဲ့ဒါခမကြီးတို့ကကင်းကသက်မှုမြတ်မကဘုရားနဲ့အိတ်ခဲလာပြီဘယ်ဘုရားလက်ထက်မှာဘယ်ဘုရားလက်ထက်မှာမနှိုးခဲ့ဘူးဘုရားတွေကမနှိုးလို့မနှိုးခဲ့လားကိုကိုတဲ့အိတ်ပုံကြည်လာကြကြလို့မနှိုးတဲ့ဘွားတဆူမှမပါဒီလိုမိတာပါအတော်သဘောပါပြီနော်ရှင်းကောရှင်းကြလားဒါပေမဲ့ဒီမြင်သိဖို့လို့မြင်သိပေါ်မှလည်းသိလာတာနေတဲ့တန်ဖိုးလားဒီညာတန်ဖိုးပဲပြောပါတပ်ပိဋကညာတော်အစီနဲ့လိတိကဘာလေးတဲ့ညာအပယ်လေးပါးနဲ့မထိုက်တန်သေးတဲ့ညာနိဗ္ဗာန်တကားနဲ့နိဗ္ဗာန်နဲ့ထိုက်တန်သေးတဲ့ညာဒီလိုမိတာပါဒီညာလေးဝါးနဲ့မှတလုံးကျင်ရသည်လိတိကဘာလေးတန်ဖိုးကြီးပါတဲ့ညာဝါးနဲ့မှကျင်ရသည်ဖို့တန်တဲ့ပုဂ္ဂိုလ်တွေအထက်တန်းကြလို့နိဗ္ဗာန်နဲ့ထိုက်တန်းတဲ့ညာဒီညာအထက်တန်းကြလို့နိဗ္ဗာန်နဲ့ထိုက်တန်းညာဝါးနဲ့မှကိန်းတဲ့ပုဂ္ဂိုလ်တွေအထက်တန်းသားတွေဒီညာမကိန်းတဲ့ပုဂ္ဂိုလ်တွေဟောအပယ်လေးပါအောက်တန်းသွားကြမယ်အောက်တန်းသားတွေဒီဒိဋ္ဌိတာခင်ဗျားတို့ခေါင်းဆောင်တွင်ပြုမယ်ဆိုရင်အပယ်လေးပါအောက်တန်းကိုဆွဲချသွားမယ်တရားတွေအပယ်လေးပါအောက်တန်းတရားနဲ့ဆက်ဆံရမှာပြသေးတဲ့ဘုအောက်တန်းသားတွေတို့လုံးမိဒါပါဒါပေမဲ့ခင်ဗျားတို့အထက်တန်းကြတဲ့ဘဝလေးကိုဟုတ်လားအလက်လို့မခံကြနဲ့အောက်တန်းသားသိထောက်ပေးကြပါအထက်တန်းသားသိဝိပြကြပါသဘောကပေါက်ကြပါလားအပေါ်သားသိလည်းဖျောက်ပေးကြပါရှားပပတန်ဖိုးရှိတဲ့စိတ်ကလေးမွေးမြူပေးကြပါဖះကဒီအသီးလေးတွေရသေးခြင်းလို့ဒီအသီးလေးတွေအမွေချန်ထားကြတာဒါပန်လာလို့ခေါ်သည်သူလောမိတ်ထားပါအဲ့တော့အကြောင်းတွေမှာလည်းပုဂ္ဂိုလ်တ attva မှာပါဖန်ဆင်းခြင်းလည်းမရှိအကျိုးတွေမှာလည်းငါသူတော်ယောက်ျားမင်းမပါသူလောမိတ်ထားပါဒါပြန်အကြောင်းနဲ့ညာချင်းတော့ဘာစင်ကိုမှာဘာညာရအကျိုးတွေမှာပုဂ္ဂိုလ်တ attva မှာပါတော့ဘာဒီဒီပြောကိုမှာဘာညာရဒီလိုမိတ်ဒါပါဒါပဲအကြောင်းပြည့်စုံအကျိုးပေါ်လာပဲဒါထုံးသမဲ့ဓမ္မတာပဲနိယာမှာပဲအကြောင်းတစ်ပါးပါချိုးနေပဲပိဋကနဲ့မှာမြေသေးတွေပေါ်သေးလို့ဘယ်ဖရားတွေကတကူဘယ်ဖရားမှတကူနဲ့ဖန်ဆင်းပေးလို့မရပါဘူးအကြောင်းမပြည့်စုံအကျိုးမပေါ်နိုင်တာပဲဒါထုံးသမဲ့ဓမ္မတာပဲနိယာမှာပဲတဲ့အကျိုးတရားလေးပေါ်မှာအကြောင်းနဲ့တာသက်ဆိုင်သည်ဘယ်ဖရားဝါလားဘယ်ဖရားနဲ့မှမသက်ဆိုင်ပိုင်ညာပါလားဒီလိုသဘာဝကြတဲ့တရားအကြောင်းပြည့်စုံရင်အကျိုးပေါ်ရမယ်အကြောင်းပြည့်စုံလို့အကျိုးပေါ်ရတာကိုဘယ်ဖရားမှဟုတ်လားတာတိနောက်ကျကန့်ကွက်လို့မရအကြောင်းပြည့်စုံအကျိုးပေါ်ရတာပဲတော့ထုံးစံဓမ္မရာနိယာမလို့ခေါ်သည်အကြောင်းတစ်ပါးပါမပြည့်စုံလို့ချိုးတယ်နေမယ်အကျိုးတရားလည်းမပေါ်နိုင်ပါဘူးအကြောင်းမပြည့်စုံလို့အကျိုးမပေါ်နိုင်တော့ဘယ်ထဘုရားဘယ်ထာဝရမှာလောကုချောပြီးတော့မင်းတန်မှာမြင်းသိတိပေါ်သည်ဆိုဘယ်ဘုရားဘယ်တကုချင်းမှဖန်ဆင်းမပေးနိုင်အကြောင်းမပြည့်စုံလို့အကျိုးမပေါ်နိုင်တာဒါထုံးစံမဲ့ဓမ္မရာပဲနိယာမပဲဒီယုံနာခန္ဓာပေါ်ဝရေးမှာအကြောင်းဒီကျိုးနေတာသက်ဆိုင်သည်ဘယ်ထာဝရဘယ်တကုရှင်တို့ကမသက်ဆိုင်ထာဝရတဲ့တကုရှင်တွေဈာဝင်ကြကိုမပါဘူးဒါဖို့ကြီးပက်မဝင်တဲ့တရားခုပဋိသသမလို့ပြောလဲပဋိသမခန္ဓာတွေပေါ်တာပဲခုပဋ္ဌာန်းလို့ရှင်းပြတော့လဲပဋ္ဌာန်းခန္ဓာတွေပေါ်တာပဲပုဂ္ဂိုလ်တ attva အကြောင်းနဲ့ပါလဲမပါအကျိုးနဲ့တော့မပါငကိုမရှိလို့ငကိုင်းမထွက်နိုင်တာဒီလိုမိထားပါအကြောင်းပြည့်စုံရင်အကျိုးပေါ်တာပဲအကြောင်းမပြည့်စုံအကျိုးမပေါ်တာပဲဒီလိုနားလေတာပါဒါပေမဲ့အကြောင်းတရားအကျိုးတရားနားလေဖို့လို့အရေးကြီးတယ်ခြားမကြီးဒါပဋိသမတရားကအကြောင်းတရားအကျိုးတရားတွေပဋ္ဌာန်းကျတော့ပိုးပြအလူစိတ်သွားသည်ဒါပေမဲ့အကြောင်းနဲ့အကျိုးဓာတ်ရိုက်ဆက်သွယ်ပြတဲ့နေရာပဋိသမခန္ဓာပေါ်ပုံအကြောင်းနဲ့အကျိုးအသေးစိတ်ပြအကြောင်းကျိုးဆက်သွယ်ပြတဲ့နေရာပဋ္ဌာန်းဤဆိုမှလည်းပဋ္ဌာန်းခန္ဓာတွေပေါ်ပုံပဲပဋ္ဌာန်းလိုပဲပြောပဋိသမဘောလိုပြောခန္ဓာတွေခန္ဓာဖြစ်စဉ်ကိုရှင်းပြလိုက်တယ်ပဲသဘောပေါက်ကြပါလားခန္ဓာမှရင်ခင်ဗျားတို့ကခန္ဓာပေါ်လို့ခန္ဓာပေါ်မှသိရင်ဩပုဂ္ဂိုလ်တ attva မပါပါလားဟောဒိဋ္ဌိကပြုံနေပြီအကြောင်းမကင်းလို့အကျိုးပဲပေါ်တာပါလားဝိသိကိစ္စသင်နေပြီတဲ့အကျိုးတရားအကြောင်းတရားကလည်းဖြစ်ပြတယ်ပဲအကျိုးတရားလည်းဖြစ်ပြတယ်ပဲဖြစ်ပြကြောင်းကဖြစ်ပြကျိုးတရားတွေပဲဘယ်တဲ့မှာမဟုတ်လားမြဲတဲ့တရားမပါပါဘူးမမြဲတဲ့သဘောကျတော့မြဲတယ်ယူမှသာသနာဒိဋ္ဌိပြုံးဒီလိုမိဒါပါဒီမှာကြိုက်တာရှုတော့ရှုပဲဆိုရင်ယုတ်ခန္ဓာရှုနာမ်ခန္ဓာရှုဟုတ်လားဖြစ်ဆက်ကိုရှုပဲမလဲအပြက်ကိုတွေ့ရမှာပါပဲဒီလိုမိဒါပါအဲ့ဒါကြတော့ဟုတ်လားပေါ်လာတဲ့မြင်သိလည်းအဖြစ်ပြဲရှုတဲ့ညာကမဲဒီလိုပေါက်ထားပါတော့ဘဝဗျာကိုရမေသက်ကိုဝိညာဏံအကြောင်းတက်တယ်လို့ပြည်စုံတဲ့အကျိုးပစောမြင်သိဆိုနာမခန္ဓာလေးကိုအနိစ္စတော့ဟုတ်လားမမြဲပါလားပြက်နေပါတော့လို့ဇာနာတော့ရှုပေးပတ်တော့မြင်အောင်လည်းကြည့်ပေး
ထိုကဲ့ရှုပဲကြည့်ပြလိုက်တော့ဟုတ်ကလားမိစ္ဆာတိတိဘဟယတိမိစ္ဆာတိလည်းပယ်ပြီးသားတမာတိတိဥပ္ပေတိဥပဒနာညာနဲ့ဖြစ်ပြီးသားဒါဘုရားနိဗ္ဗာန်ညွှန်ပြတဲ့လမ်းစဉ်သဘောကပေါက်ကြပါလားတဲ့ကိုယ်တဏ္ဍမှာအာယုံတော်တာတိုက်ဆိုင်နေပေါ်ပြနေမှာအရှုခံလက်ရမကရှုညာထိုကဲ့ရှုညာနဲ့ရှုလိုက်ပြအရှုခံမြင်စေကလေးအနေစာရှုတဲ့ညာငါမဲ့ကသိနေတာသမှုတရားနောက်ခရမမာလာမနိရောဓသဘောကပေါက်ကြပါလားကဲအချိန်နဲ့ဒီညာရွယ်တရားတော်ကြပါအောင်စို့ကဲတနေ့တာကုသိုလ်ကောင်းမှုတွေရည်သက်ချလိုက်ကြအောင်စို့